Hello. ဒီနေ့အမလီမြင်လိုက်တာဒီနေ့ကတော့အမတို့ကိုအော်စီစဉ်အစ်စ်ကလေးနဲ့ဆိုတော့စီစဉ်အစ်စ်ကလေးနဲ့အပြင်ဒီနေ့လာတဲ့လူတွေကိုလေဈေးလျှော့ပေးအောင်မှာနော် MLA ဈေးလျှော့ပေးအောင်မှာဈေးလျှော့ပေးအောင်မှာလာတဲ့လူတွေကိုဈေးလဲလျှော့ပေးမယ်တခါတည်းလဲချုပ်ပေးမယ်Okay. Like and share လုပ်ထားပါရှင် Like and share လုပ်ထားတဲ့သူတွေကိုလည်းကန်ဆန်းပေးမယ်အဲ့ဒါဒီမှာဘာလို့ငါလဲအဲ့ဒါမသိဘူး Okay မင်္ဂလာပါရှင်ဒီနေ့ကဗျာရဲ့ Rose Princess အထည်လေးတွေကဗျာကူးဝတ်ထားတဲ့ပုံလေးတွေပေါ့နော်ခြိတယ်လေးတွေကိုကဗျာကိုကိုတိုင်းပေးတာနဲ့ကဗျာတစ်ခါတည်းချုပ်ပေးมาဖြစ်ပါတယ်ချုပ်ခါလေးရတော့ပေးရမှာဖြစ်ပါတယ်နော်ချုပ်ခါလေးရတော့ကဗျာတို့ချုပ်ဝတ်တဲ့ဒီဇိုင်နာတွေရှိမှာဈေးအသက်သာဆုံးနဲ့ချုပ်ပေးมาဖြစ်ပါတယ်တကယ်လို့ကဗျာဝတ်ထားတဲ့ပုံလေးကိုပဲချုပ်ချင်တယ်ဆိုရင်လည်းကဗျာချုပ်ပေးမယ်။ဒါမှမဟုတ်ရမတို့ကပေးတဲ့ပုံလေးကိုချုပ်ပေးပါဆိုရင်လည်းပုံမှန်ပေါ့နော်ပုံမှန်ရမုံရင်စီပုံလေးတွေဆိုရင်ကဗျာတို့ကဒီဇိုင်းနဲ့ပဲချုပ်ပေးมาဖြစ်ပါတယ်။တကယ်လို့မမတို့ကကသားကချင်းနဲ့ဒီလိုပန်းချဲတီးလေးတွေသုံးချင်တယ်ဆိုတော့ဒါလေးတွေက plus ထပ်ပေးရမှာဖြစ်ပါတယ်နော်။အဲ့တော့ဒီနေ့ဝယ်ယူတဲ့သူတွေကဝယ်လိုက်တာနဲ့ကိုစီရောက်တာနဲ့တပတ်ဆိုရင်ဒီအင်ဂျီကတခါတည်းဝစ်လို့ရမှာဖြစ်ပါတယ်အာမမအိတ်ဆယ်လေးတွေရောပြပါမမဒီနေ့ကလေချုပ်ပေးမှာမမတို့စိုက်နဲ့ချုပ်ပေးမှာဖြစ်ပါတယ်ရင်40စိုက်အထိကိုကဗျာတို့ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ကဗျာဝတ်ထားတဲ့ပုံလေးကိုပဲချုပ်ချင်တယ်ကဗျာဝတ်ထားတဲ့ပုံလေးကိုပဲကိုကိုတိုင်းနဲ့ချုပ်ချင်တယ်ဆိုတဲ့သူတွေအတွက်ကိုကဗျာတို့ကတပတ်အတွင်းကိုတခါတည်းချုပ်ပြီးတော့ပေးမှာဖြစ်ပါတယ်ဒါပေမဲ့ကဗျာမှာရှိတဲ့ install ကိုပဲကဗျာလုတ်ပေးနိုင်မယ်ကဗျာအရင်အတွက်အများကြီးမလုတ်ပေးနိုင်အောင်အလွန်ဆုံးလုတ်ပေးနိုင်ရောက်20လောက်ပဲကဗျာလုတ်ပေးနိုင်တယ်ဘာလို့လဲဆိုတော့တပတ်အတွင်းကိုကဗျာတို့ကအယောက်20စာကိုချုပ်ပေးရမှာဖြစ်တဲ့အတွက်ကြောင့်အလွန်ဆုံးကဗျာအယောက်20ပဲလုတ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့် CV ကိုမြ мян သွားဖို့တော့လိုပါတယ်ကဲအဲ့တော့ဒီနေ့အစီအစဉ်လေးကိုစပြောပါမယ်ကဗျာဝတ်ထားတဲ့ဝတ်စုံလေးဆိုရင်မမတို့အထည်တန်ဖို့ပေးရမယ်ဒါပေမဲ့ကဗျာကချုပ်ပေးဖို့ချုပ်ပေးရမယ်ဆိုရင်အဲ့ဒီလူကိုကဗျာက2000ထပ်လျှော့ပေးဦးမှာဖြစ်ပါတယ်အထည်တန်မိုးကိုတထည်ကို2000လျှော့ပေးမှာဖြစ်ပါတယ်နောက်ပြီးတော့ချုပ်ခါကတော့ကဗျာတို့2000ယူပါတယ်ရှင်ပုံမှန်ကဗျာတို့ဒီဇိုင်နာတွေနဲ့ချုပ်ရင်အနည်းဆုံး4000 5000အခြေအနေမှာကဗျာတို့ကိုချစ်တဲ့အတွက်ကြောင့်ကဗျာတို့ရဲ့ဒီဇိုင်နာတွေကလည်း2000နဲ့ချုပ်ပေးမှာဖြစ်ပါတယ်အဲ့တော့မမတို့မှာချုပ်ချင်တဲ့ပုံလေးတွေရှိတယ်ဆိုရင်လည်းကဗျာတို့ကိုပြလို့ရတယ်ကဗျာတို့ကိုယ်တိုင်းပေးရမယ်ချုပ်ချင်တဲ့ပုံလေးရှိရင်ပြလို့ရတယ်အနည်းဆက်ဆုံးတော့ချုပ်ပေးမယ်အစင်ပြေဤမပြေဤရတော့ကိုကတိုင်းချုပ်ရတာမဟုတ်တဲ့အတွက်ကြောင့်ကိုယ့်ဘက်ကိုတော့နည်းနည်းလေးတီတာတို့ဖြီတာတို့အလားလေးတွေတော့ကိုယ့်ဘက်ကိုလုတ်ပေးပါလို့ကဗျာ request လုပ်ချင်တယ်အဲ့ဒါတော့တယောက်နဲ့တယောက်နဲ့ကဘလောက်ကောင်းတဲ့ဒီဇိုင်နာမှာပဲဖြစ်ဖြစ်ကဗျာတို့ fitting လေးတွေလုပ်ပေးရတယ်เนาะဘာပဲဖြစ်ဖြစ်ဟိုကိုယ်နဲ့တိုင်းချုပ်တာမဟုတ်တဲ့အတွက်ကြောင့်ကိုယ့်ရဲ့နီးစက်ရာလေးတွေမှာတော့အဆင်ပြေလို့လေးတွေတော့နည်းနည်းလေးအဆင်မပြေခဲ့ရင်အဲ့လိုမျိုးလေးတွေလုပ်ပြီးဝတ်နိုင်တယ်ဆိုရင်တော့ယူပေးပါလို့ကဗျာပြောချင်ပါတယ်တကယ်လို့မမရေးမချုပ်ပေးနဲ့ရတယ်ကိုယ့်ဘက်ကိုယ်ပဲချုပ်မယ်ဆိုရင်လည်းပိတ်ဆာကြီးပဲယူလို့ရပါတယ်เนาะအပေါ်အောက်ဝမ်းစပိတ်ဆာကြီးပဲလည်းယူလို့ရတယ်ကဗျာလို့တခါတည်းချုပ်ပေးပါဆိုရင်လည်းကဗျာချုပ်ပေးလို့ရတယ်ကဗျာပုံကမကြိုက်လို့ပုံပေးခြင်းနဲ့ဆိုလည်းကဗျာကိုကိုတိုင်းနဲ့ပုံပေးပါကဗျာကချုပ်ခ2000နဲ့ချုပ်ပေးပါမယ်တခါတည်းမမတို့တပတ်အတွင်းပစ္စည်းရောက်တာနဲ့တန်းဝဲလို့ရမယ်เนาะထမိန်ကလည်းမမတို့စိတ်ကြိုက်ရွေးချယ်လို့ရတယ်ဂွင်းထမိန်လားဂျိတ်ထမိန်လားကျိုးထမိန်လားပတ်ထမိန်လားကြိုက်တာရွေးချယ်လို့ရပါတယ်ရှင်အဲ့ဒီအတွက်ကြောင့်ကဗျာထုတ်ထားလို့ရှိရင်မမတို့ကဘယ်လိုမဖုံးညာလို့ဖုံးအရှိဘလောက်ဘာတွေညာတွေဖြစ်မှာဆိုလို့ကိုတိုင်းနဲ့ကို2000နဲ့ချုပ်ပေးမယ်ဒီနေ့လာတဲ့သူတွေကိုကဗျာက2000ချုပ်ပေးဦးမှာဖြစ်ပါတယ်အဲ့တော့ဒီနေ့ရကဗျာမှာအများကြီးကဗျာအဲ့ဒီအစီအစဉ်လေးကအများကြီးမလုပ်ပေးနိုင်ပါဘူးအဲ့တော့ကဗျာအပတ်စဉ်အပတ်စဉ်အပတ်စဉ်တော့ဒီတစ်ပတ်တော့ကဗျာခြိတယ်လေးတွေလုပ်ပေးမယ်နောက်တစ်ပတ်ကျရင်တော့ကဗျာပိုးတယ်လေးတွေလုပ်ပေးမယ်တကယ်လို့ကဗျာတို့ဒီဇိုင်နာကလည်းအမျိုးမျိုးရှိတယ်ကဗျာကဒီနေ့ခြိတယ်လေးတွေကိုချုပ်မဲ့ဒီဇိုင်နာကတော့ချုပ်ခါ2000ယူပါတယ်နောက်တစ်ပတ်ပိုးတယ်လေးတွေမှာဆိုတော့ဒီဇိုင်နာက4000ရှိပါမယ်เนาะဘာလို့ဆိုတော့ကဗျာတို့ပိုးတယ်တွေဖြစ်တဲ့အတွက်ကြောင့်နည်းနည်းဘယ်လိုပြောရမလဲနည်းနည်းနာမည်ရှိတဲ့ဒီဇိုင်နာလေးတွေနည်းနည်းချုပ်ရိုးချုပ်တာပို့ပြီး quality မြင့်တဲ့ဟာလေးတွေနဲ့ထုတ်ပေးมาဖြစ်ပါတယ်เนาะကဲအဲ့တော့ like and share လေးလည်းလုပ်ထားပါဒီနေ့ကဗျာစပြပေးမယ့်အထည်ကကဗျာဝတ်ထားတဲ့အထည်လေးဖြစ်ပါတယ်ကဗျာဝတ်ထားတဲ့ဟာလေးကစောင်းကောက်လို့ခေါ်ပါတယ်ရှင်သူက1 set ချုပ်ခမပါ3000မှာဒီနေ့ယူမယ်ဆိုရင်ကဗျာက2000 8000နဲ့ရမယ်ချုပ်တစ်ခါနဲ့ချုပ်ချင်တယ်ဆိုရင်တော့ +
2000ထပ်ပေးရပါမယ်အဲ့တော့4000 8000 ਨੇ အပေါ်အောက်15000ဝေးရမှာဖြစ်ပါတယ်အဲ့တော့ဓာလေးတွေကကြံရွက်တဲ့အရာမရှိတော့ပါဘူးဆောင်းကောက်အညိုလိုချင်တယ်ဆိုရင်ဆောင်းကောက်အညိုလေးရမယ်နော်ကြံရွက်ထားတဲ့ဆောင်းကောက်ကိုအညိုလေးရမယ်ပိစကြီးပဲယူမယ်ဆိုရင်တော့ကြံ2000ချော့ပေးမှာဖြစ်တဲ့အတွက်ကြောင့်2000 8000နဲ့ရမယ်ကိုကြိုက်တဲ့ကျမတို့နားမှာတော့1000နဲ့ချုပ်လို့ရတယ်ကျမတို့နားမှာတော့1ဆက်ကို1000ခွက်နဲ့ချုပ်လို့ရတယ်โอเคကြိုက်တယ်လို့ချုပ်လို့ရပါတယ်ကြိုက်တယ်လို့ယူလို့ရပါတယ်အဲ့တော့ကြ བྱ ာကချုပ်ပေးရမယ်ကြ བྱ ာဝတ်ထားတဲ့ပုံစံအတိုင်းချုပ်ပေးရမယ်ဒါမှမဟုတ်ရင်ကျမပေးတဲ့ပုံလေးကိုချုပ်ပေးပါဆိုရင်တော့โอเคချုပ်ပေးပါမယ်ကြ བྱ ာတို့က +2000ထပ်ယူပါမယ်เนาะဒီပန်းဆက်ဒီ3ပဲဆိုရင်တော့ +3000 ထပ်ယူပါမယ်ဒါလေးတွေကတော့စီမီမှာတစ်ချက်ဆွေးနွေးလို့ရပါတယ်เนาะအဲ့တော့ဒါလေးကစောင်းကောက်အညိုလို့ရေးပေးရပါမယ်ဒါကတော့1ဆက်เนาะ1ဆက်3ခိုက်နဲ့တမိုက်ပါပါတယ်ဒါလေးကတော့စောင်းကောက်အညိုလေးခြိသားအောက်ကခြိပောင်းသားပေါ်မှာစောင်းကောက်ပုံစံမျိုးလေးတွေထိုးထားတာပါအဲ့တော့လေအများအဆင်ပြေတယ်မမတို့ကိုကလေအင်ဂျီပုံနဲ့စဉ်းစားစရာမလိုကိုကြိုက်ထားတဲ့ပုံလေးတွေရည်ရွယ်ထားတဲ့ပုံလေးတွေရှိရဲဆိုရင်လည်းညံလဲရတယ်ကွာမှားပြီးတပတ်ရောက်လာတာနဲ့ချုပ်ပြီးသားရောက်လာမှာအရင်တော့ဆိုရင်တော့ကြပြာတော့မှားတယ်တပတ်လောက်အကြာမှာရောက်လာတယ်ဒါပေမဲ့ချုပ်ရတဲ့အချိန်ပြန်ဆောင်ရတယ်ပေါ့နော်အခုကျတော့ချုပ်ရတဲ့အချိန်လုံးဝစောင့်စရာမလိုဘူးဒီမှာကြပြာတို့တပတ်အတွင်းကိုချုပ်ပြီးတော့ပို့ပေးမှာဖြစ်ပါတယ်အဲ့တော့မမတို့ဒါလေးကိုကြိုက်ရင်ကြပြာစောင်းကောက်အညိုလေးလို့ရေးပေးပါအထည်ကြီးပဲယူမယ်ဆိုတော့ပုံမှန်စေး3000ကိုကြပြာဒီနေ့2000 8000နဲ့ပေးထားပါတယ်အရန်တန်တဲ့1ဆက်ကို2000 8000ဆိုတာအရန်တန်တယ်မမတို့အခုဒီဈေးနဲ့လုံးဝမရပါဘူးအော်ဒါလည်းလုံးဝမထိုးပါဘူးအော်ဒါဆိုရင် 3000 ခွဲနဲ့အထည်ကြီးပဲ 3000 ခွဲနဲ့တောက်ပါတယ်เนาะအော်ဒါထိုးခြင်းနဲ့ကျမတို့ဒီအစဉ်ကြိုက်တဲ့အော်ဒါထိုးခြင်းနဲ့ဆိုရင်တော့ 3000 ခွဲပါကြဗျာဒါပြီးခဲ့တဲ့အပတ်ကကြံနေဟာမို့လို့ဒီဈေးနဲ့ရတာပါဒီနေ့ဆိုရင်တော့ကြဗျာတို့လုံးဝဒီဈေးနဲ့မရတော့တာဖြစ်တဲ့အတွက်ကြောင့်ခြီလုံးဈေးကောအောက်ခပိတ်ဆာဈေးကောအရန်ပြောင်းသွားတာဖြစ်တဲ့အတွက်ကြောင့်အော်ဒါတင်မယ်ဆိုရင်တော့3000ခွဲဖြစ်ပါတယ်ဒီနေ့ညယူမယ်ဆိုရင်တော့2000 8000နဲ့ရမယ်တခါတည်းထပ်ချုပ်ခြင်းနဲ့ဆိုရင်တော့ +2000ထပ်ပေးရမယ်ပန်းကျဲသီးသုံးမယ်ဆိုရင်တော့3000ပေးရပါမယ်เนาะအာထိုင်းကအော်ဒါရလာတယ်မမတီတီစင်ထိုင်းလည်းပို့ပေးတယ်ဒါပေမဲ့ထိုင်းကတော့ပို့ချိန်လေးကပုံမှန်ထက်နည်းနည်းကြာပါတယ်เนาะကြပြတော့တလဝင်းကျင်လောက်ကြာပါတယ်เนาะကဲအဲ့တော့ဒါလေးကိုလိုချင်ရင်စောင်းကောက်အညိုလေးဖြစ်ပါတယ်မမတို့ကြပြဝတ်ထားတဲ့ပုံမဟုတ်ဘဲနဲ့မမတို့ကြိုက်တဲ့ပုံလည်းအပ်လို့ရတယ်เนาะကျမတို့ဘလို့ပုံလေးအပ်ချင်ပါတယ်ဆိုလဲပုံပြပေးလို့ရတယ်เนาะအဲ့တော့ဒါလေးကစောင်းကောက်အညိုရမယ်ဆောင်းကောက်ခရံတယောက်စီပဲရမယ်နော်တယောက်စီပဲရမယ်နော်ဘယ်ဒီဇိုင်နာပဲချုပ်ချုပ်လားအမားရယ်မမဘယ်ဒီဇိုင်နာပဲချုပ်ချုပ်လားဆိုတာဘာလို့ပြောရလဲမမမေးတဲ့မေးခွန်းလေးကိုကြပြားနားမလဲလို့ပါဘယ်ဒီဇိုင်နာဘယ်ဒီဇိုင်ပဲဩဘယ်ဒီဇိုင်ပဲချုပ်ချုပ်ဟုတ်မဒီဇိုင်ကတော့ကြပြားတို့အနီးစပ်ဆုံးပေါ့နော်ရင်ပုံးရင်စီနောက်ွယ်ရင်ပုံးရင်စီနောက်ွယ်ပေါ့နော်အရန်ဒီဇိုင်စမ်းနေဆိုရင်တော့စမ်းတဲ့အတွက်ကြောင့်ကြပြားတို့ကကတ်သားကတ်မယ်ဆိုရင်ကတ်သားကတ်ခါချက်ပေးရမယ်ပုံမော်မူတည်ပြီးတော့ဈေးလေးအပြောင်းလဲရှိပါတယ်ပိတ်ဆဆိုရင်မမပုံမှန်လေးအခုအော်ဒါထိုးမယ်ဆိုရင်3000ပဲဒါပေမဲ့ဒီနေ့ယူရင်3000ကြပြတော့အရင်အတပတ်ကရောင်းထားတဲ့ဈေး3000နဲ့ကိုပဲဒီနေ့2000ချော့ပေးတဲ့အတွက်ကြောင့် 2000 8000 နဲ့ရပါမယ်ရှင်အရန်တန်တယ်1ဆက်ပါနော်1ဆက်ကို2000 8000နဲ့ရမယ်ဒါလေးကခရံစောင်းကောက်ခရံပိစာကြီးပဲဆိုရင် 2000 8000 တခါတည်းချုပ်ပေးရမယ်ဆိုရင် 4000 8000 1ဆက်ပေါ့နော် 1 ဆက်ချုပ်ပြီးသားကို 4000 8000 နဲ့ရပါမယ်ဒီပန်းချဲသီးထည့်မယ်ဆိုရင်တော့နောက်ထပ် 3000 ထပ်ပေးရပါမယ်နော်မမအဲ့တော့ဒါလေးကစောင်းကောက်ခရမ်းလေးဖြစ်ပါတယ်စောင်းကောက်ခရမ်းလေးအမတို့အရန်တန်နေနော်အရန်တန်နေနော်လုံးဝဒီဈေးနဲ့မရတော့ပါဘူးရှင်နော်စောင်းကောက်ကအဲ့နှစ်ယောက်ဝင်ရှိမှာနော်စောင်းကောက်ကအဲ့နှစ်ယောက်ရှိမယ်ဆိုရင်ဒါဒီမှာနော်ဒါလေးပြမယ်ဒါလေးလည်းတူတူပဲဒီအစင်လေးကြရင်ခဲเนาะဒါလေးလည်းဈေးတူတူပါပဲရှင်ပိတ်စာကြီးပဲယူမယ်ဆိုရင်ဒီနေ့ live မှာယူတယ်ဆိုရင် 2,000 8,000 နဲ့ရမယ်ပုံမှန်ဈေး 3,000 เนาะပုံမှန်ဈေးပြီးခဲ့တဲ့တပတ်ကကြပြတို့ရောင်းတာတော့ 3,000 ရောင်းတာပါရှင်အခုဆိုရင် 3,000 ကျွဲပါအခုတကယ်ဆိုရင်ဒီတပတ်ကကြပြ 3,000 ကျွဲရောင်းရမှာခြေလုံးဈေးတစ်လုံးကို 5,000 ကျော်နေပါပြီเนาะအရန်ကိုဈေးတွေပြောင်းသွားလို့ပါရှင်အဲ့တော့ဒါက order လုံးဝမထိုးပါဘူး order ထိုးရင် 3,000 ကျွဲနဲ့ပဲကြပြတို့ထိုးပေးမှာဖြစ်ပါတယ်အဲ့တော့ကြပြ order မကောက်တော့အဲ့တော့live မှာဘသူရလဲမသိမရလဲမသိအဲ့လိုမျိုးလေးဖြစ်မှာဆိုလို့เนาะဟုတ်ဒေါခင်အေးချိုဒေါခင်ကခဲလို့ရေးပေးပါကြပြောက်ဒါလေးခဲလို့ရေးပေးပါဒါလေးကြိုက်တယ်ဆိုရင်တစ်ထည်စီပဲရှိတော့လို့ပါနှစ်ထည်တောင်မရပါဘူးခဲကိုမှနောက်တစ်ထည်ထည့်ယူခြင်းနဲ့ဆိုရင်ကြပြတော့လေကျေးဇူးပြုရဖုန်းနံပါတ်လိပ်စာအရင်လာပေးတဲ့သူကိုပေးမယ်เนาะဒါသည်တကယ်လို့ယူတဲ့သူ3-4ယောက်ရှိရင်ကြပြတော့အရင်ပြည့်စုံတဲ့သူကိုပေးပါမယ်အော်ဒါထပ်မထိုးအော်ဒါထပ်ထိုးမယ်ဆိုရင်ကြပြတော့3000ကျွဲနဲ့
ဖြစ်သွားလို့ပါเนาะဈေးလေးကဒါလေးကခဲလို့ရေးပေးပါမမဒါလေးကဓာတ်ပုံလေးရိုက်ပေးပါတထည့်ပဲရှိလို့ပါခဲเนาะခဲရမယ်အညိုလေးဒါလေးကရွှေညိုလေးရွှေညိုလေးလည်းရမယ်ဒီဟာလေးကเนาะမတူเนาะအဲဒါလေးနဲ့ဒါလေးနဲ့မတူပါဘူးရှင်ဒါလေးကစောင်းကောက်မတူเนาะဒါလေးကဒီဇိုင်းမတူပါဘူးရှင်ဒါလေးလည်း28000နဲ့ရပါမယ်အဲ28000ပါရှင်28ပါခရမ်းရောင်လေးယူမယ်တဲ့ဒေါ်ခင်အေးဦးဒေါ်ခင်အေးဦးခင်ရောက်လာပါလေအန်ဒီဒေါ်ခင်အေးဦးခရမ်းရောင်လေးရလေစောင်းကောက်ယူခြင်းလားအဲဒီလိုမျိုးလေးငှက်ကလေးယူခြင်းလားစောင်းကောက်ယူခြင်းလားငှက်ကလေးယူခြင်းလားသူကနှစ်ဆင့်ရှိတယ်စောင်းကောက်လေးယူခြင်းလားငှက်ကလေးယူခြင်းလားဒေါ်ခင်အေးဦးရပါလေဒီမှာစောင်းကောက်လေးရှိမယ်ငှက်ကလေးရှိမယ်28000ပါ Mac ကျေမုံပြူ28000ပါဒီမှာဒါခင်အေးဦးတစ်ချက်လောက်ပြောပေးနော်စောင်းကောက်လေးယူမလားငှက်ကလေးယူမလားစိုက်တာယူလို့ရတယ်နော်စိုက်တာယူလို့ရတယ်အခုဆိုရင်ဒါ3000ခွဲလောက်ရှိပါတယ်ဒါပေမဲ့ကဗျာဒီတစ်ပတ်28နဲ့ပဲပေးထားတာနော်ဒါလေးကငှက်ကလေးဒါလေးကငှက်ကလေးဒါလေးကစောင်းကောက်လေးတစ်ထည့်ပဲရှိလို့စောင်းကောက်ယူမှာစောင်းကောက်လေးနော်ဟုတ်စောင်းကောက်လေးဖယ်လိုက်ပါပြီအိမ်မှာတစ်ခါလေးရေးထားလိုက်တော့အဲ့ဒါပြီးသွားအေးဦးနော်အိမ်ထဲမှာဒါခင်အေးဦးဆိုပြီးတွတ်ထားလိုက်အဲ့ဒါလို့ပြန်ရှာကြမလို့တော့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ကဲနောက်ထပ်စောင်းကောက်လေးမှာခဲရှိပါတယ်။ခရမ်းစောင်းကောက်ယူခြင်းနဲ့ခရမ်းစောင်းကောက်စောင်းကောက်မရတော့ဒေါက်ခင်အေးဦးရပါတယ်။ခရမ်းစောင်းကောက်မရှိတော့ဘူးမမမယူတင်ကခရမ်းစောင်းကောက်လေးကမရတော့ခရမ်းစောင်းကောက်မရအောင်ခရမ်းငှက်ရမယ်။ဒီမှာလေနောက်ထပ်အနုရမယ်ခရမ်းနုစောင်းကောက်ခရရကြရင်ခရမ်းနုရမယ်။စောင်းကောက်ခရရကြရင်ခရမ်းနုလေးရမယ်မမခရမ်းနုစောင်းကောက်ခရမ်းနုလို့ရေးပေးပါမမတို့အရန်တန်တယ်နော်ပြန်ရောင်းမဲ့သူတွေကဗျာပြောပြမယ်ဒီလို3000တောင်လေ10တဲ့သာယူလာလိုက်3000တန်နဲ့ရတာ10တဲ့ပေးအမတို့3000ခွဲရောက်မှမှန်တော့တစ္ဆာစကားပါမမတို့ထိုးကြည့်ပါဒီလိုအချက်ကဗျာတို့သုံးတဲ့အချက်နဲ့ဘယ်လို့မှ1ဆက်ကို28000နဲ့ဘယ်လို့မှမရနိုင်တော့ဘူးအမတို့နော်အခုကအရန်ကိုဈေးလေးတွေပြောင်းနေလို့ပါပြန်ရောက်မဲ့သူတွေကိုယူထားစေချင်ပါတယ်28000နဲ့ဆိုတာကဗျာတို့ကဟိုဟာဖြစ်လို့ပြောတော့မို့ကိုပိုင်ဆိုင်ယုံဖြစ်တယ်ညီညာငါကမရှိဘူးဘာခါမှမရှိလို့အခွန်အခါမှမရှိလို့ဆိုင်ကမရှိဘူးเนาะအဲ့ဒါကြောင့်မို့လို့ဒါကဗျာတို့ကစက်ယုံဈေးနဲ့ပေးနိုင်တာပါရှင်ဒီခရမ်းလေးရမယ်เนาะခရမ်းနုအောက်ဆုံးကနှစ်ပြရောင်လေးပြပေးမယ်เนาะမမစောင်းကောက်ကလေးကခရမ်းနုလေးရမယ်เนาะတစ်ချက်လောက်ကြိုက်တယ်ဆိုပြောပေးအမခဏလေးနော်ခင်ဗျာစောင်းကောက်လေးတွေပုံနာတော့စောင်းကောက်လေးခဏလေးပြကျင်လို့နော်ခဲရမယ်ခဲစောင်းကောက်လေးရပါမယ်ခင်ဗျာနော်ခဲစောင်းကောက်ရမယ်ကျေမုံဖြူအောက်ဆုံးကနှစ်ဒီဘက်ဘေးဆုံးကလေးတင်နော်ဒါလေးကခဲရမယ်စောင်းကောက်ထဲမှာခရမ်းနှုတ်ရမယ်နော်ရွှေညိုရမယ်ခဏတူပြီးယူပြလိုက်ရွှေညိုရမယ်စောင်းကောက်ထဲကဒီ3ရောင်ရပါမယ်မမတို့ကြိုက်တယ်ဆိုရင်တစ်ချက်လောက်ပြောပေးပါနော်စောင်းကောက်ခဲရမယ်စောင်းကောက်ခရမ်းနှုတ်ရမယ်မမခရမ်းနှုတ်လေးယူပါလားခရမ်းနှုတ်လေးလည်းနှာပါတယ်ခရမ်းနှုတ်ရမယ်စောင်းကောက်ရွှေညိုလေးရမယ်เนาะအဲ့ဒါကစောင်းကောက်လေးပါဟမ်အဲ့ဒါကစောင်းကောက်အဲငှက်ကလည်းအလိုပဲရွှေညိုရမယ်ခဲရမယ်ခရမ်းနှုတ်ရမယ်เนาะငှက်ကခရမ်းရင်ရမယ်ခရမ်းရင်ရမယ်ရွှေညိုရမယ်ခရမ်းနှုတ်ရမယ်ခဲရမယ်เนาะငှက်ခဲငှက်ခရမ်းနှုတ်ငှက်ရွှေညိုငှက်ခရမ်းအရင်လို့ခြိသားပါရှင်ခြိပောင်းသားချီဝမလေးပေါင်းပြီးသားကိုအရန်ကောင်းတော့ချီပေါင်းကိုမှအချောသားပါနော်အချောသားပါရှင်အရန်တန်တယ်ရုံးချင်းကန်ချင်းသိမရှိရအောင်အာဒါလေးကအရောင်းဝတ်လို့ကောင်းတယ်အခုကဗျာဆိုကတ်သားကောပိတ်မပါဘူးဒီမှာကတ်သားလည်းမပါဘူးကောပိတ်လည်းမပါဘူးချုပ်ပေးရမယ်ဆိုရင်တော့ကဗျာတို့ချုပ်ခ2000ယူပါတယ်ပန်းချက်ပြီးတက်မယ်ဆိုရင်တော့ပန်းချက်ပြီးပို့3000ယူပါတယ်နော်ခရမ်းနှုတ်လေးယူမယ်တဲ့အော်ဒေါခင်အေးဝတ်ခရမ်းနှုတ်ထပ်ယူမလားလဲမလားကဗျာတို့တစ်ချက်လောက်ပြောပြပါအောင်နော်ခရမ်းနှုတ်လေးထပ်ယူမလားလဲကျင်တာလားရှင်အမအေးမင်္ဂလာပါဒါလေးကငှက်လို့ရေးပြပါနော်ငှက်လို့မျိုးလေးပုံစံလေးဖြစ်နေလို့ငှက်ခဲရမယ်ငှက်ခရမ်းနှုတ်ရမယ်ငှက်ရွှေညိုရမယ်ငှက်ခရမ်းရင်ရမယ်မမပုံမှန်ကလေကြပါတို့အရင်တစ်ပတ်စီက3000ကိုဒီနေ့ယူတဲ့သူတွေကို28000နဲ့ပေးထားပါတယ်အော်ဒါတင်မယ်ဆိုတော့3000ခွဲပါဈေးအရန်တက်သွားလို့ပါရှင်ဈေးအရန်တက်သွားလို့ပါနော်ကြပါတို့ဒါလေးတွေကအခုချုပ်ပေးရမယ်ဆိုတော့ချုပ်ခါတော့2000ဒီပန်းချက်တီးတက်မယ်ဆိုတော့3000ယူပါတယ်နော်ရွှေညိုယူမယ်မတ်မေခင်ချော့အမမေခင်ကြောင့်ငါမလေးရွှေညိုကကြပြောက်စောင်းလားဟိုအရပြောပြရင်ခဏနေရောစောင်းလားငှက်လားပြောပြကြပြလေးဖြည်းဖြည်းချင်းပဲသွားမယ်နော်ဘာလို့လဲဆိုတော့လေဟိုအထယ်လေးနေကြတော့လေစိမ်ပြေတပြေလေးပြောကျင်လို့ဟမ်ငှက်တယ်မငှက်တောင်းငှက်တောင်းမလေးနဲ့တူလို့လေတန်းပွင့်လေးပါအ
cô gái nó đây khai nhà dùng mẹ đấy. Nó tăng cô đâu, nó tăng cô đâu, nó tăng sao bây giờ mà. Nó khai lê suy nhu, nó suy nhu lưu chân xếp dạ mẹ. Mà mà đủ, trả lý, nó tăng cô đâu, nó thay mấy mà nó, nó thay mấy nhau nó. Thật thô lô mấy nhau nó, thật thô mấy xong cái bia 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 trả lý thì tông tông nó thẳng. Ô ra trên mấy xong tông tông nó thẳng, tí nế cái bia đủ, nó tăng cô đâu, nó thăng sao bây ra thì để nó. Hoàn sắp bằng nó gây bà lại tông gây cho mày. Mà mà đủ, dán đè này nó, bia yáo mấy đủ để dù ra lại. Ngay suy nhu dùng mẹ để hô kê bà mát mê khen cho. Ngay suy nhu lý gia bì nó. Thả đá thẻ bê mẹ, ếch thả đá tốt bê mẹ. Chông mẹ xoay thả đá chông phô xì bì mà bèo bê bà. Khai yán gà đi mà hòa. Khai yán mà yá nhìn bê ra dùng mẹ để. Mà mà khen ế ụ mà mà nà khu lông yá thả đá bà lý yu chân à lê bèo bê nó. Mà mà thả lý gà lý dì lý đi mà chú lô bà. Ngay khá lý đi gà rô gà bia gu vui thả đá sáng gà ngay gà tông tao. Đi nè nà tao xí thế bây giờ anh nhủ đi học thầy à mẹ? Đi khai học đi lẹ. Vô đà bà xù lẹ mà đi. Đi mà đi mà. À cô gái nào đấy khai nhà dùng mẹ? Vô mà mi san đà. Vô mà mi san là gì mà? Mama vô mà mi san đà lấy gì đấy nó? Anh khai bị online liệu? Đã chắc lâu là cái bị bảo nó cái bây giờ chơi chụp cái bây giờ đi. Ở đà lông mà thua rồi. À lông đi. Chỉ cái cô tất cả trong gì này? Bị tha luôn bà. Suy nhiều đấy cả bà xin xíu mà lấy đấy khi em mới xíu đâu suy nhiều đấy cả mà suy nhiều đấy à sáng gạo suy nhiều đấy à sáng gạo có bây giờ cô trả lại sáng gạo cái gì mà suy nhiều đấy à mà nát tao xịt thằng mày ra mà nó ở ra thôi nào có bây giờ tông tông quen này thôi mà nó mà đồ cụ biến nhau nào làm miếng này đi mà đồ khi EU à đi khi em nhìn này về bị tha lại gì nó khi em nhìn này về bị tha lại bà đấy mà trả mà mua mà cả bị ra u mày số yên xuyên nhiều đấy à đi xin đấy à mẹ mama thật đấy khay nhau gì mẹ bây giờ tao khay nhau gì mẹ giàu rồi nuôi nhiều đấy giờ nó mama đi mà à trả lý cả sau cao thế cả xuyên nhiều đấy à trả nhà mẹ nó bây giờ sau cao xin đấy à khay nhà mẹ khay nhà mẹ khay nhiều đấy nó khay sau cao xin đấy à khay này xuyên nhiều đấy à mẹ yến trả này nó mà ru nó cái bây giờ yến trả này sử dụng lại cái bia đồ ăn tiệt đấy, quá cố lép ăn đi à, quá cố tiệt đấy, nó ngã khay à, lép khay à mày, khay anh nuôi à mày, khay anh nhà mày nó, à rồi đại lý đi à bà mày, nào được khu cả, đi anh nhiều lấy à mày, phê bia anh nhiều, phê bia anh nhiều à đi mà, phê bia anh nhiều cả, nhiều lấy đi học mấy chị mày, cái bia bữa tham đi đi đại lý cho quên luôn, cái khay đấy chị để xong rồi cái bia mua quên rồi, mày Jesus chém mày đại lý cả, nó tăng cố đồng cố, nó tăng cho đó, nó tăng khoan thằng này à mày quan sát tông gai cho mày chi bao ta, nó mày đi thu ra rồi, ăn chắc cố lấy gì lại, cô đại này chụp bì bà đấy xin cô đại bì bà bông lấy bì lưu ya bà đấy cái bia của cha đấy bông lấy đấy rồi lấy yo yên bông yên gì nó quay lâu số yên nó tao yêu bà đấy bán chạy đi đồ thâu chạy đi đồ bà đồ trăm mấy số nó cả ta đồ cả mấy số nó plus đi để thắp bia bà đấy nó mama thắp bia lấy cô chạy từ lúc ập hôn vậy quên thắp mấy chị chạy thắp mấy bắt thắp mấy sẽ chạy chụp bì bà đấy xin chụp bắt chuyện cái bia đồ cụ bì bà đấy nó ở đó dán trả này đi mà ăn chắc cô chị bà cái bia đồ xí ya ăn chắc cô chị bà lâu á ăn chắc mà khô bà bù ở chợ cổ lâu mà mày nhà bà bu chỉ lâu anh nhà lâu mà mày tàu mà bu thế nhiều để dùng mẹ má mẹ khen mẹ khen à ha má má y nè nè nấu chả rồi má má y mày già rồi má y ở sài gòn mà đi má má y mày già rồi má má y xin việc gì mẹ má má y xin việc gì ba má má y mày già rồi nó đi la lên xin việc tốt việc gì mà kệ đã lên lên to đã lên lên nó tao cô đồng này à mẹ nó tao cô đồng này à bà mẹ anh là gì cho lại đã lên cả tông đâu nó thằng số làm gì tại nó dưới gì bị mà nó kéo về cái này để ra lên nó tao cố đồng này tao giao nhà mình nát giả nó tao cố đồng này tao giao nhà mình nát giả đi nên nó thằng cho bên nó tao con nó thằng này nhà mình bây giờ ra lên đã vào đã vào du nhé tông đâu nó thằng tông đâu nó thằng tông đâu này nhà mình tông đâu nát giả luôn gì bị bà ra cả nát sắc cố của nát sắc con này nhà mà mua luôn nát sắc còn nát giả luôn gì bị bà ăn chắc cũng giả bị bà mẹ nó đi mà mama nó dễ lên thay gì bị bà má yên trên chỉ số nhà mama nó yên đàn nó hoàn sắc nó hoàn sắc bá xin trả lời ở trên nát sắc còn shop bây giờ nát sắc còn nát sắc còn nát giả luôn gì bị bà trả lời ở trên tông đâu nát giả luôn gì bị bà nó đi xin em mà rồi nát giả xí mẹ khai xí mẹ ni nhô xí bà mẹ xin
น้าปยาอยู่แม่มาม่าเอมองกับยาวซีลิเนี่ยทายเป็นเนาะน้าปยากันน้ำโยชินเนลูจากาตงเส้นเนี่ยโกทีนี่ไลฟ์มาอยู่ได้ดูเรก้าหัวเนี่ยยาบาแม่ตงตองเนี่ยยาบาแม่กับยาไก่หน้าด่าเลยอยู่แม่มาจีมงมาจีมงพี่ดับวงเลยยายปีบ่าวันทูทรีฟอร์ไฟวันทูทรีฟอร์ไฟไอ้ยันแต่เนี่ยน่ะสักคนสระยันแต่เนี่ยมาม่ารู้ด่าชีป้าเว่ยเว่ยบูได้ดูเรตีบ่าเลยน่ะสักคนน้าปยาเลยอ่ะโกหัวมาม่าจีมงพี่ยาเลยตงตองน้าปยาแม่ตูสาวเว่ยมาตุ๊ซาวินยาบาเลยมามาจับปงเลยยายไปบา1 2 3 4 5 1 2 3 4 5ยันแต่เนี่ยเนาะดิเนี่ย2000ซีลองช็อปไปดาดา28นับยามาเอเอหมอนสักกะมัดมาดาไปบามามาจีหมอนมาลายมาเอเอหมอนไปแมเนาะออกกะมาเอเอหมอนสักกะมัดลาเลยตะยาเลยเนาะแกแค่28แค่ยาเม28นีโยยาเม3เทไปยามาถ้ามาโทไปอูเนาะมามาโดถ้ามาโทไปบาอูရှင်กะบยาပြောเดถ้าโทแมซอเลย32000มาจายไก่น่ะตะชาอย่างชีล่ะชีเดมามานีโยจะตวยนิญโญရှိมั้ยแค่ရှိมั้ยจ๋าတော့นิญโญจะตุ้ยလေးရှိပါမယ်แค่ရှိมั้ยแค่นี้แหละရှိมั้ยแกဒါလေးက28เนาะกีဖြိုးไก่ຫນ້າราက30นิญจ็ดตุ้ยกระบยาไก่ຫນ້າราက28จ็ดตุ้ยตะเทสิเบ้ยามาပဲตะเทสิเบ้ยามาမယ်အရန်တန်တဲ့ promotion နေနဲ့ပေးထားတာမဟုတ်လို့ပါအရန်တန်တဲ့ promotion နေနဲ့ပေးထားတာမဟုတ်လို့ပါเนาะဒီမှာအရန်လှတယ်ရှင်းရှင်းလေးဟုတ်တယ်ရှင်းရှင်းလေးအပွင့်လေးရလဲရှင်းရှင်းလေးဘိုးဆန်းဆန်းလေးเนาะအဲ့တော့ဖေဖေကိုင်းနာတာက32000ကို3000နဲ့ရမယ်ကြပြကိုင်းနာတာက29000ကို28000နဲ့ရပါမယ်ရှင်အဲ့တော့ဒီနေ့တရက်ပဲရမယ်ဈေးလေးတွေဖြစ်တဲ့အတွက်ကြောင့်ယူထားပါအဲကြပြချုပ်ထားတာလေးလှတယ်ဆိုရင်ကြပြတစ်ခါတည်းချုပ်ပေးတယ်ချုပ်ခ2000မှာပန်းချဲတီးတက်မယ်ဆိုတော့ပန်းချဲတီးက3000မှာရှင်ကြပြတစ်ခါတည်းချုပ်ပေးတယ်ကိုတိုင်းပေးပါเนาะကြပြအရင်တော့အဲ့လိုတစ်ခါမလုပ်ဘူးအခုကျတော့ဗာပဲဖြစ်ဖြစ်မမတို့ချုပ်ကားရတဲ့အလုတ်ရှုပ်တာတွေတက်ပါအောင်ကြပြပဲအလုတ်ရှုပ်ခံလိုက်တာပေါ့เนาะကြပြကဒီဇိုင်နာရှိသွားပို့ပေးမယ်ကြပြလိုချင်တဲ့ပုံလေးတွေပြောပေးမယ်เนาะအဲ့ဒါမို့လို့မမတို့အလုတ်ရှုပ်တက်ပါအောင်ကြပြအစီအစဉ်ပေးလိုက်တာပါရှင်เนาะအဲ့တော့ဒါလေးက28ချက်သွေးလို့ရေးပေးပါအဲဟုတ်တယ်မမမိမိအမှန်တိုင်းပြောရင်မတ်မတွေ့ပါဘူးလေးနံဦးယူမဲတဲ့ဖေဖေမလေးနံဦးဟုတ်ကဲ့ရပါမမလွေနံဦးလားမသိဘူးเนาะမလွေနန်းဦးဟုတ်မမလွေနန်းဦးလေးရပါတယ်ဓာတ်ပုံလေးရိုက်ပေးပါမမကပြောက်လေး MKB online လေးမှာဖုန်းနံပါတ်လိပ်စာပေးပေးပါနော်ချုပ်မယ်ဆိုရင်လည်းတစ်ခါတည်းပြောပေးပါရှင်မမအီးမယူနဲ့တော့မရတော့ပြန်ဘူးခမ်းမန်းသူကချက်သွေးဒါလေဖုန်းထဲမှာ effect နဲ့ lighting နဲ့မဟုတ်လို့တိလား effect နဲ့ lighting နဲ့မဟုတ်လို့အပြင်မှာအဲ့လောက်ချက်သွေးမဟုတ်ဘူးအဲ့လောက်အလင်းဦးနော်အဲ့တော့ဒါလေးက28ချက်သွေးရမယ်28ခဲရမယ်ဟုတ်မမကျင်းမုံကျေးဇူးများကြီးတင်ပါတယ်28ခဲလေးရမယ်နော်ဘိုးဆန်းဆန်းလေးအဲ့တော့28ခဲလေးရပါမယ်ကဲနောက်ထပ်30ခဲ30နဲ့နော်ဇီးကပုံမှန်ဈေးက32ပါရှင်ကြပြတော့ဒီနေ့2000ချော့ပေးတော့30နဲ့ရပါမယ်နော်30ကခဲရမယ်30ခဲအော်ဒီမှာငါခလေးရဒီမှာအစိမ့်လေးကျန်သေးတယ်တော့ပြီးအရန်လာတဲ့ချက်သွေးလေးထပ်ပြပေးဦးမယ်နော်ငါစိမ့်ငါစိမ့်လေးလည်းရှိရနော်ငါစိမ့်ငါစိမ့်စိမ့်ဝါလေးဒါလေးက3000ကို28000နဲ့ရမယ်နော်3000ကို28000နဲ့ရပါမယ်ငါစိမ့်လေးကငါစိမ့်ကတော့အယောင်900ရှိပါတယ်ရှင်အဲ့တော့ဒါလေးကခဲ3000ရပါမယ်ဒါလေးတော့ခဲပါဆွမ်းနာချက်သွေးတို့ဆွမ်းနာနှက်ပြတို့နဲ့အတူတူလေသူကတော့ခဲရောင်လေးပါဟုတ်ပါဒါလေးကတော့ကျွန်တော်ဆွမ်းနာချက်သွေးရဲ့အဲနှက်ပြရဲ့နဲ့ပုံစံတူပါပဲသူကတော့ခဲပေါ်မှာထိုးထားတဲ့ရောင်လေးပါဒါလေးကတော့ခဲပေါ်မှာထိုးထားတဲ့ရောင်လေးပါသူကလည်း3200ကို2000ရှော့ပေးမယ်3000နဲ့ရမှာပါသူကတော့ခဲရောင်လေးကဲဒါလေးကတယောက်ခွဲရမယ်2000ခွဲရှော့ပြီးစေး2000ခွဲပါရှင်တယောက်ခွဲရပါမယ်အရန်ချစ်စရာကောင်းတယ်လိုချင်အသား25လို့ရေးပေးပါအပား25လို့ရေးပေးပါ1ဆက်ပါရှင်ကြပြတော့ခြိကြောသားပဲသုံးပါတယ်เนาะအောက်ကခြိကြောသားပဲသုံးပါတယ်ပွင့်ကြွေလေးတွေထိုးထားတာပါ1ဆက်ကို2000ခွဲပါမမဧပြီထွန်းလေးဗာလေးပြပေးရမယ်เนาะမမဗာမမဧပြီထွန်းဗာလေးပြခိုင်းတာလေကွန်မန့်လေးတွေကလေမတက်လို့ပါမမတို့ရဲ့မပြပေးတာမဟုတ်ပါဘူးเนาะဒါလေးကအသား25တယောက်ခွဲရမယ်တတာလေးခိုင်းပေးရမယ်ဆောင်းကောက်ခရင်ရလားမမတော်ရတယ်ရတယ်ဆောင်းကောက်ခရင်ရတယ်မစီဘီဝတာကပြဖုန်းနံပါတ်လိပ်စာလေးပေးပေးကဲဒါလေးက2000ခွဲနဲ့1ဆက်ဝေးရမယ်ကွတယောက်ခွဲရမယ်2000ခွဲနဲ့တယောက်ခွဲရပါမယ်1ဆက်ပါရှင်2000ခွဲနဲ့အရန်တန်တယ်အချက်လေးလေးပြပေးတယ်နော်25အပားလို့ရေးပေးပါအချက်တွေကိုပိတ်ချစ်နေရပဲနော်25အပားမျက်စိအေးတယ်မျက်စိအေးတယ်ချစ်စရာလေးပိုဆန်ဆန်လေး
กูน่ะจะตุยไม่ย่าไล่ได้ตุยเลยจ้าอีกตัวอ่ะมาจะตุยนี่อ่ะปูดองเนี่ยอัจฉะปูมาตัวเว้ยปั้นป่วยนี่ป่ะอยู่เว้ยจ้าอีป่ะอยู่แหละแกเมย์เบรย์ดีกว่าတော့มาอีด่าปูละเลยทีน่ะเว้ยป่วยแค่ปูมาเลยตุยอัจฉะดิป่ะไปเอาเมย์เบรย์ดูมายันล่ะอะไรเมย์เบรย์ย่ามาเลยชวยโอยองเลชิล่ะเดี๋ยวมาชวยโอยองแม็กคลีชิเดดาลีเล่ย่ําเหมเนาะดาลีเล่ย่ําเหมแอมลีดาลีชาแค่จูว่ะจ๊ะโอ้เล่มีเลยมาดีอ่ะดีอ่ะจูดาอมลีอ๋อมลีล่องอ่ะดาจูนะจูบ่อม่าดีขยันเล่เล่ย่ําเหมขยันป่วย25ขยันป่วย25ลีเล่ย่ําเหมดาลีเล่ขยันป่วย25เนาะดาลีเล่ย่ําเหมအရွှေအိုးဝါလေးကဗျာပြပေးမယ်ဒီရွှေဒီလိုဟာလေးကိုကြိုက်လားဒီလိုရွှေအိုးလေးကိုကြိုက်လားကဗျာဖြန့်ပြပေးမယ်နော်ဖြန့်ပြပေးမယ်ဖုန်းဟာကြီးကျိုးသွားလို့ရွှေအိုးရောင်လေးမမလွင်အေးပြပေးမယ်နော်ရွှေအိုးရောင်ဆိုတာလေဒီလိုအရောင်မျိုးကိုပြောရလားမမဒီလိုအရောင်မျိုးကိုမမဒီလိုအရောင်မျိုးလေးကိုပြောရလားရွှေအိုးရောင်ဆိုတာအဲ့ဆိုဒီလိုအရောင်လေးက2ဆင့်ရှိမယ်နော်ဒါနဲ့ဆို3ဆင့်ရှိမယ်ကဗျာပြပေးမယ်နော်မမလွင်အေးကိုပြပေးမယ်နော်ရွှေအိုးရောင်ကြိုက်တယ်ဆိုရင်เอ๊ะนี่จ๋าโลล่ะไม่จูขยันป่วย25อยู่โอเคป่ะมะมาไปไล่ป่ะมั้ยมะจีหมงมะมาจีหมงยาบาเด้มะมาจีหมงตะบ่งเลยยาไปขยันป่วย25 1 2 3 4 5 1 2 3 4 5 1 2 3 4 5จีหมงหอดแต่จีหมงผิวโตมาอันเทยไว้โมบญาเนชวยโอ2ส่งลงอยู่มั้ยเด้มะมาโมบญาเนชวยโอสร้าโมบญาสร้าเบหาลีแหละมะมามะมิมิลินขณะลีเนาะโมบญาสร้าเบหาลีแหละกะบยาตะคุจะละပြောมั้ยเนาะดาลีกะดาลีกะ2828ชวยโอโลเยไปบ่า28ชวยโอဆိုတော့ကဗျာ26နဲ့ပေးမယ်26ชวยโอလို့ရေးပေးပါဒါလေးက26000ပါရှင်26ชวยโอเนาะဒါလေးကိုကြာရင်26ชวยโอလို့ရေးပေးအသား25ယူမယ်မေခင်ချောမမမေခင်ချောရပါတယ်ကဗျာဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 1 2 3 4 5မမမေခင်ချောမမေခင်ချောရမယ်ကဲမဒါလေးကဘယ်လောက်လဲ3ชวยလေးဟုတ်လေဈေး38ပဲ30ရက်တာနှစ်ပဲနေဟုတ်လားဆုံးတာတိုင်းပဲဟုတ်တယ်မဟုတ်ဘူးမဟုတ်32ပဲဟုတ်တော့ထိုးကြိုက်တယ်တူတူပဲဟုတ်လားဒါဆိုရင်32ရက်တောင်လို့ရေးပေးပါရက်တောင်လို့ရေးပေးပါဒါတော့ဆုံးတာအစီအစဉ်လိုမျိုးပဲထိုးကြိုက်တယ်32ရက်တောင်ထိုးကြိုက်တယ်ပွင့်ခတ်တယ်တူတူပဲဟုတ်တယ်32ရက်တောင်ရေ32ဒီမှာနောက်တစ်ဆင့်ပြမယ်26ရွှေအိုယူမယ်ဟုတ်ကဲ့မမဒီမှာမမမိမိမမမိမိလင်းမမိမိလင်းရပါတယ်မမမိမိလင်း26ရွှေအိုဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 1 2 3 4 5 1 2 3 4 5ကျေးဇူးများကြီးပါတယ်မမီမီလင်းမမစီပီတစ်ချက်ဟိုင်းမင်းတော့ကဗျာမှာတထဲစီပဲရှိလို့ဟုတ်တူတူပဲဒီမှာဟုတ်တယ်ရွှေအိုးကြီးပဲဒါတော့3000နဲ့ရမှာနောက်ကရွှေအိုးတဲ့မမလွင်အေးကူပြပေးနေတယ်နော်ဒါလေးကရက်တောင်လို့ရေးပေးပါရက်တောင်3000လို့ရေးပေးပါ1ဆက်လင်းအလိုင်းရလင်းနော်ဒါလေးကရက်တောင်ဒါလေးကပန်းအိုးလို့ရေးပေးပါ तू ကပန်းအိုးပန်းအိုးစင်လေးမို့လို့ဒီမှာပန်းအိုးစင်လေးမို့လို့နော်အောက်တားအနီလေးလည်းပြပေးမယ်ဒါက3200 3000နဲ့ရမှာလေဒါလည်း3000ပဲရက်တောင်ယူမလားရက်တောင်3000ယူမလားပန်းအိုး3000ယူမလားမမတော့ပူရင်ခက်လို့ရအောင်မမကြိုက်တာယူပါဒါလေးကရက်တောင်ဒါလေးကပန်းအိုးဒီမှာနော်ဒူနာစင်လေးတို့ပြပေးပါတယ်အောက်တားအနီလေးပြပေးမယ်မမခဏလေးပဲစောင့်ပေးနော်ခဏလေးပဲစောင့်ပေးအဲ့တော့မမဒါလေးကြိုက်တယ်ဆိုရင်ပြောပေးဒါကဒီနေ့2000တော့မမတို့ဈေးမတက်တဲ့ပြင် 2000 ရှော့ပေးထားတာနော်ခင်ဗျာပြောပြီးပြီဒါလေးခင်ဗျာဒီတစ်ပတ်3000ခွဲနဲ့တကယ် order ထိုးမယ်ဆိုရင်တော့3000ခွဲနဲ့ပါကြပြဝတ်ထားတဲ့မိုးပြလေးကမရတော့ဘူးမမဒါပေမဲ့အဲမမမအိုး3000မမလွင်အေးရပါတယ်ရှင်မမ1 2 3 4 5 1 2 3 4 5ဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5လွင်အေးရပါတယ်မမကြပြ NKD ပါဖုန်းနံပါတ်လိပ်စာလေးပေးသေးပါလွင်အေးမမကဗျာဝတ်ထားတဲ့ဟာလေးကမမနဲ့ကဗျာနဲ့ကိုတိုင်းတူတယ်ဆိုရင်ဒီချုပ်ပြီးသားအတိုင်းလေးယူမယ်ဆိုရင်တော့2000ပါ28000ရေ2000ရေ28000ပန်းက3000ရေဆိုတော့အဲ5000 5000 1000 5000နဲ့ယူလို့ရတယ်ပန်းအိုး3000လေးကကုန်သွားပြီ5000 1000တက်ချော်ပြောပါပန်းအိုး3000လေးကကုန်သွားပြီမမဟုတ်ပါဘူးချက်တော့ဖတ်ပေးလိုက်ပါအောင်ပန်းအိုး3000မမဟုတ်ပါလေစကမ်းမလေးမဟုတ်ဒေါခင်ဦးပန်းအိုး3000လေးကကုန်သွားပြီရက်တောင်လေးရပါပြီရက်တောင်လေးကမမေတွယ်ဆိုးရက်တောင်လေးရပါတယ်ခင်ဗျာရက်တောင်လေးကတော့3000 2000 3000နဲ့ရသွားပါတယ်မမေတွယ်ဆိုးရပါတယ်ခင်ဗျာမမီတွေ့ဆိုဒီလိုပါတော့ဒါ58ဒါလေးရမယ်ဟုတ်ကဲ့58မှာပုံနဲ့ဒီနော်
ဟုတ်ပါလားဟုတ်ပါလားနောက်စက်ကိုဒါနောက်စက်ကိုလားအဲ့တော့ဒါနောက်စက်ကိုနော်ဒါလေးကနှစ်တောင်းကိုတောင်ကိုနှစ်ဆက်ခွန်နဲ့ရမယ်နော်နှစ်ဆက်ခွန်နဲ့ရပါမယ်ဒါလေးကလိုချင်အလုံးနှစ်ဆက်ခွန်အလုံးခဲလို့ရေးပေးပါမမိသွယ်ဆိုအလုံးခဲလို့ရေးပေးပါအော်အောင်ဆုံးစားအနီဟုတ်တယ်ဟုတ်တယ်တူတူပဲမမအလုံးနီလို့ရေးပေးပါလုံးနီနှစ်တောင်း 29ရောင်းပါမှာပါဗျာတို့ခု ตะเบิดขนาดนี้เนาะอลงแค่เลยยามมั้ยอลงแค่อลงแค่เลยยามมั้ยมะมะอะปะลีก็เลยดีอะปะลีก็เลย ตาลีเลยน่ะตองชิถองได้ยามมาตองตองโหดีนี้ไลฟ์มาอยู่น่ะตองชิถองได้ยามมาชวยซิงงักคลีชวยซิงก็เลยมะมะหนอทากระเป๋าไปท่าเลยเนาะกระเป๋าซีบีตะชะหลอกลาแกไปป่ะอ๋ออลงนี่อยู่มั้ยมะมะหนอทาโอเคป่ะที่สุหมายจะมาเลยกระเป๋าปินท่าได้ซีบีเลยลาแกไปเนาะยัดตอง 30,000 ရမယ်ခုနအပြလိုချင်တာလို့လဲမသမား30,000 30,000 ဒါက36,000ဒါက36,000ပုံနာကမှအယောင်မှန်တာမမအဲ့ဒါအယောင်မှန်ပဲအပြတွေကမရင်ဘူးကဲဒီအပြလေးရမယ်မမဒါလေးက30,000 28,000 ရမယ်28အပြာယူမလား36အပြာယူမလားအစီရိုက်တော့ဗျာနှစ်ဆက်ရှစ်အပြာယူမလား36အပြာယူမလားဒါလေးကကြပြာဝှစ်ထားတဲ့အပြာနဲ့တရောင်နဲ့ပဲသူက76ခဲနဲ့ပန်းဆက်ထားတဲ့300,000 โอเคป่ะเอาเปลี่ยนแฟบตัวไปนะ28ปลาเลยอ่ะสมมุติอยู่တော့อ๋อเนาะอ่อดาลีก็คุณน่ะก็ปั้นได้แค่ล่ะปั้นได้แค่ตองตอง800กูตองตอง600เนี่ยยามมั้ยมะมะดาลีก็มะมะสวยๆแต่ ออร่าโทแมซอยกระเป๋าเราอกุ3,900บาทออร่าโทไปมามาโทไปมะมะรู้บลูไปอะแท้ตะยาติงเลยกระเป๋าเราโทไปรู้ไม่เอาซีลงซีนุ่งนี่อะยังเปียงว้าโลบาฉี่ลงอ่ะตะลงโหง900จ่อเลยบีดีมาฉี่ลงฉี่ลงหมอกหยอกยาซออูต้งท่าอ่ะตะลงโหราวฉี่ลงตะลงโหราว900จ่อเลยบีอะมะรู้เปลี่ยนยาวแม่ดูดิอะยังตันเลยอะยังโซมาอะยังน่ะดามะมะซิเซตัดดีมาบาရှင်3,600 ตอระโบซันซันเลยบ่เนาะดาเลก็มะมะไจ่เกซอยิง36แคปั้นลงเยไปบ่36แคปั้น36แคปั้นลงเยไปคุณน่ะเลยอะเปียมะมะดีอะยันหล่าเลยคุณน่ะอะเปียโลจินน่ะดูดิอะเปียชื่อดีล่ะซะล่ะเลแคปั้นเลอยู่มั้ยมะมะซวยๆตัดเจซุหมายจะมาเลมะมะแคปั้นเลดีมาบ่เนาะเจซุหมายจะมาเลมะมะดาเลตะเก้ตะเก้ซอเลอะกุซอยิงเล400จ่อนี่บาบีกระเป๋าดาดีต้ายโทแมซอย400จ่อนี่บี36บากระเป๋าอะกุ36เนี่ยทับไปท่าดาบ่เนาะอะยินซีดิเนี่ยผิดแต่อะเปียงกระเป๋าอ
ချုပ်ပြီးတာနဲ့ပိုလာစရာမယ်ဝက်ပြီးတိုင်းဝက်ပြီးတိုင်းဝက်ပြီးတိုင်းရှော်ပြီးတိုင်းရှော်ပြီးတိုင်းခြေလုံးတိလုံးဝအယောင်မကျသွားဘူးကြပြတော့ကလုံးဝထိုးတဲ့ခြေရစာခြေခေါင်းပဲသုံးတယ်အယောင်ကျတဲ့ခြေမှိန်တဲ့ခြေဝက်တဲ့ခြေပူတဲ့ခြေမသုံးဒီခြေရစာကြပြတော့ကအောက်ကခြေတယ်ဖြစ်ပေမဲ့ထိုးတဲ့ခြေကနိုင်လွန်နဲ့စီလွန်နဲ့အရန်ပါနေလို့ရှိရင်လည်းပူတယ်အဲ့ဒါမို့လို့ကြပြတော့ကအဆဆရရအောင်အေးအောင်ရာသီဥတုလေးနဲ့အေးအောင်လှုပ်ထားတာနော်ကြိုက်တာတဲ့ကိုမောင်ချစ်လို့အားပေးတာမဆစ်စစ်သက်ကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်အဲ့လိုမျိုးဝင်းရံပေးတဲ့တယောက်ချင်းစီတာလည်းကဗျာအရန်ကိုကျေးဇူးတင်ပါတယ်ဒါရောင်းသူဝယ်သူဆိုတာဝယ်သူရှိမှကဗျာတို့ကရောင်းလို့ရတာပါအဲ့လိုကူညီပေးတဲ့သူမျိုးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်เนาะဒါလေးကလည်းအရန်တန်တယ်เนาะအပြာကြိုက်တဲ့မမဒီအပြာလေးရမယ်36အပြာရမယ်ဒါလေးက28 28เนาะ28အပြာရမယ်နော်။ကြပြအခုဝတ်ထားတဲ့ပုံလေးချုပ်မယ်တဲ့။ဟောဥမမေသူဆိုမေသွယ်ဆိုရတယ်ကြပြတခါတည်းချုပ်ပေးလိုက်မယ်နော်။တခါတည်းချုပ်ပေးလိုက်မယ်။ဥမကိုတိုင်းကြီးတော့ကြပြကိုထားပေး။နော်36ခရမ်းလှလိုက်တာ။3,600နဲ့ဒီမှာကြည့်ရုံပွဲလဲတိုးထဲလဲထဲ။နောက်ကအနီလေးပြပေးပါဥမလွင်အေးပြပေးမယ်နော်။ကြပြဒါလေးတစ်ချက်ပြပြီးကြနဲ့ဒါလေးကင်နေလို့နော်။36ခရမ်းဥမဒီလိုအစင်လေးတွေမကြိုက်ဘူးလား။ဒါလေးဒီအစင်လေးတွေပိုဆန်းတယ်နော်။နို့စိမ့်노쟁36노쟁အရမ်းလာတယ်ဒီအစင်တွေကလေကြပြတော့ဒါကိုပိုင်ထွင်ထားတဲ့ကက်ရှမီးယားစင်လေးတွေပါစီဘီမသွားမရလို့တဲ့မနက်မှဖုန်းဆက်လိုက်မယ်တဲ့ဟုတ်မမစီဘီလေးလာလို့မရဖုန်းလေးတော့တစ်ချက်ဆက်ပေးနော်ကြပြတော့တထည်စီပဲရှိတော့လေဒီမမအတွက်သေချာလေးခြံထားတာမို့လို့ပါကျန်ထောပတ်စိမ့်လေးထောပတ်စိမ့်မဟုတ်노쟁ဒါလေးကခယန်းနုဒါလေးကခယန်းနုပါနော်ဒီလိုခယန်းလေးပါခယန်းနုအရန်တန်တယ်မမတို့38,000ကို36,000နဲ့ရတာအရန်တန်တယ်ဒီ3ယောက်ထဲမှာဆိုကြပြဒီ2ယောက်ကြိုက်တယ်လိမ္မော်နဲ့ဆက်ထားတာအရန်လှတယ်ဒီအယောင်အရန်မျက်စိအေးတယ်နော်အဲ့ဒီ2ယောက်တော့ကြပြကြိုက်တယ်အဲ့တော့မမတို့ဒါလေးကြိုက်ရင်ခယန်းနု36လို့ရေးပေးပါခယန်းနု36တန်တယ်နော်အမတို့ဒီမှာတစ်ထည်လုံးအပြည့်နော်အသေးတန်တာ36,000နဲ့အမလေးအသေးတန်နော်ဒါလေးကခယန်းနု36ဒီနေ့ live မှာဝယ်တဲ့သူပဲရမယ်နော်ကြပြတော့ဟိုနောက်နေ့မှလာတဲ့သူတွေဆိုမပေးဘူးနော်အဲ့ဒါလေးလည်းနားလည်ပေးပါကြပြတော့မှလည်းနော်ကြပြတော့လည်းတကယ်ကိုအတန်ဆုံးစီးတွေနဲ့ပေးတာမလို့ဒါလေးကအစိမ့်ပေါ်မှာပန်းရောင်လေး36,000နဲ့ရပါမယ်ရှင်မူရင်းဆေး38,000မှာအခု order ထိုးမယ်ဆိုရင်တော့42,000လောက်နဲ့မှရပါမယ်နော်အနာကပ်ပြရင်ရောင်းမှနဲ့ဟုတ်တယ်မမအနာကပ်ပြရင်အရောင်းမှန်နဲ့ဒီမှာပါเนาะဒါလေးကကြံရည်စိမ့်လေးပေါ့ထောပတ်စိမ့်လေးထောပတ်စိမ့်လေးရမယ်ဒါလေးကလိမ္မော်နဲ့ခရမ်းလိမ္မော်နဲ့ခရမ်းကြပြတော့ဒီအောင်ကြိုက်ဒီအောင်ကြိုက်ရပေါ်လို့ဒီပန်းစင်တွေပေါ်လို့ပန်းစင်တွေကကြွပြီးတော့ပေါ်လို့လှအစင်းကြီးလာပြန်မပူတော့လှတည်တယ်ပြန်မပူတော့လှတည်တယ်เนาะကဲအပြင်မမညီညိုလေးကြည့်ချင်တာเนาะညီညိုလေးပြမယ်အမဝတ်တယ်ဒီမှာဒါလေးက38ကို36နဲ့ရမယ်မမ36ညညိုလို့ရေးပေးပါ36ညညိုလို့ရေးပေးပါတထည်ပဲရပါမယ်36ညညိုရယ်36ခဲရယ်36ညညိုရယ်36ခဲရပါမယ်เนาะသူကချီပေါင်းသားပါသုံးကိုက်တမိုက်ပါပါတယ်ရှင်အရန်လှတယ်တထည်လုံးကိုเนาะတထည်လုံးကိုအဝေးကြည့်ကြည့်နီးကြည့်ကြည့်တထည်လုံးကိုရန်လှပါတယ်အဲ့တော့ဒါလေးက36ညီညိုရမယ်36ကသူကခဲပေါ်မှာညီညိုထိုးရတာเนาะအယောင်ရန်လင်းတာမကြိုက်ရင်ဒါလေးကိုယူခဲလေးကိုယူเนาะ38,000မှာ order ထိုးမယ်ဆိုရင်တော့42,000လောက်မှရပါမယ်ရှင် order ထိုးမယ်ဆိုရင်တော့42,000လောက်မှရပါမယ်ယူထားပါပြန်ရောင်းမဲ့သူတွေလည်းယူထားပါ48,000လောက်တောင်ကောင်းကောင်းရောင်းလို့ရပါတယ်เนาะဒီမှာဟုတ်ပါဘူးနပ်ပြနော်မမဒါလေးကခုနမမနောက်ဟောလေးညီညိုလေးပြပေးပါဆိုလို့ပါနော်မမကြိုက်တယ်ဆိုတစ်ချက်လောက်ပြောပေးဒီမှာအောက်မှာလဲဒူးနားမှာလဲမကြည့်ပန်းနေကိုပြေပဲဒူးနားမှာလဲသူကအပိတ်စင်ပါသေးတယ်ဒူးနားမှာအပိတ်စင်ပါသေးတယ်သူကပင်တောင်ရဲ့အောက်ကဒူးနားမှာလဲကြပြတော့အချက်တွေကိုအဲ့လိုအပြည့်အပေါ်မှာလဲပင်တောင်အပြည့်အပေါ်မှာလဲပွင့်ကြွေအကြီးတွေနော်မာရပဲအော်ဒီယာနဲ့ဒီအနေဝါနဲ့ဘယ်ရပိုလာလဲမိတာဒါပိုလာတယ်မမိုက်လဲလိုက်တယ်နော်ဒါလေးပိုလာတယ်ဒါလေးပိုလာတယ်တိုက်တာယုံမိုက်ရှင်းပြမယ်
ပင်းအောင်ရှည်တာကြိုက်နော်ဒီယာယူအောက်ကဒူနာအဝိုင်းလေးပဲဒူနာလေးပဲအဲ့လိုဒူနာမှာပဲကြိုက်တယ်ဆိုတော့ဒီယာလေးတော့ပိုစိတ်ပါတယ်ဒါတော့နည်းနည်းလေးကြည့်ရတယ်ဒီမှာပြမယ်မမကြီးကိုပြမယ်ဒီမှာပါဒါလေးကနည်းနည်းကြည့်တာပေါ့ဒါလေးကတော့နည်းနည်းပြစ်တာပေါ့ဒါလေးကတော့နည်းနည်းပြစ်တာပေါ့ဒါမဲ့ကဗျားတော့ပန်းစင်တက်စားဒီလိုစင်မျိုးကိုကြိုက်တယ်ကဗျားနည်းနည်းပန်းကိုနည်းနည်းစမ်းတဲ့ပန်းမျိုးကြိုက်တော့ဆိုတော့လေမမကြီးကြိုက်တာကြီးမမကြီးပထမဟာယူမလားဒုတိယဟာယူမလားပယူဒုယူရေးပေးပါဒါဆိုရင်ဒုအမနော်ထားအနီလေးယူမယ်တဲ့အဲ့ဆိုဒါလေးနော်မမအဲ့ဒါဆိုရင်မမကြီးဗျားတော့ပြန်မူအနီလေးယူသွားပါမမနော်ထားဓာတ်ပုံလေးရိုက်ပေးပါ1 2 3 4ပါမမနော်ထားမနှက်ကြရင်ဗျာဖုန်းလေးတော့တစ်ချက်ဆက်ပေးနော်မဆိုတော့ဒါလေးရလေမမအီးရလေယူကျင်နေတဲ့သူတယောက်ရှိတော့လေမမတို့ဖယ်ပေးရတာမို့လို့ပါနော်မမကျေးဇူးများကြီးကျေးပါတယ်မနော်ထားအော်ပထမအနီနဲ့လဲမှာโอเคโอเคမမလဲလိုက်မယ်အရင်ဟာပဲယူမယ်မမကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါလေးကအာဒါလေးကတော့ခဲပေါ်မှာအဲ့လိုနှကန်းနီလေးတွေအဲ့လိုအာပရမားလေးတွေတဲ့ယူမယ်ဆိုရင်ဝတ်မယ်ဆိုရင်တော့အာလှတာပေါ့နော်နှကန်းကြီးရဲရဲလေးစိုးမယ်ခဲအောင်လေးကိုဝတ်ပြီးတော့နှကန်းကြီးကိုရဲရဲလေးစိုးမယ်လက်ဝဲရတနာလေးတွေကိုအနီရောင်လေးတွေဝတ်မယ်ဆိုရင်တော့ဒီလိုဟာတွေကတော့ပုံလှတာပေါ့နော်နှင်းစီပွင့်ယူမယ်တဲ့မမနှင်းစီပွင့်ဘယ်ဟာလေးလဲနှင်းစီပွင့်ဆိုတာဘယ်ဟာလေးလဲမမေချူးလွင်မမေချူးလွင်နှင်းစီပွင့်ဆိုတာဘယ်ဟာလေးလဲတစ်ချက်လောက်ပြောပေးပါဒီဟာရွှေအိုလေးကဗျာပြမယ်ရွှေအိုကြိုက်တဲ့သူတွေမမဒါထိုင်းပို့ဒါဗလား35ကိုကဗျာဒါ3000နဲ့ပေးမယ်နော်ဒါထိုင်းပို့ထိုင်းပို့ပါရွှေအိုရောင်ကြိုက်တဲ့သူတွေကတ်တာကော်ဘိတ်ပါပြီးသားကတ်တာကော်ဘိတ်ပါပြီးသားကိုကြံရေးရောင်အရန်လာတယ်3000နဲ့ပေးမယ်ချီပေါင်းသားလာတယ်မတင်စာဟုတ်တယ်ချီပေါင်းသားဒီတစ်ခုပဲထိုင်းပို့ကဗျာခုနပြသွားတဲ့ဟာတွေအကုန်လုံးချီပေါင်းသားပါဒါလေးက3000ခွဲကို3000နဲ့ပေးမယ်ဒါလေးကြိုက်ရင်ကြံရည်လို့ရေးပေးပါထိုင်းပိုးအနံကြီးထိုင်းပိုးကိုအနံကြီးပါနော်ထိုင်းပိုးကိုအနံကြီးပါအယောင်လေးပြပေးမယ်မတင်စာမြင့်စော်လေးကဗျာခုနပြတဲ့ဟာလေးတွေကတော့အကုန်လုံးအချီပေါင်းနေပါနော်မမမေချူးလွင်လေးရလေးဘာလေးလည်းမသိဘူးကောင်းနေစီလေးဆိုတာကဗျာသိမသိလိုက်လို့နော်ဒါလေးကိုလိုချင်ရင်ကြံရည်လို့ရေးပေးကြံရည်ကြံရည်ဒီခဲလေးဆိုရင်ခဲလို့ရေးပေးခဲ36ပုံမှန်ဈေးက38ကဗျားတို့ဒီတစ်ပတ် order တင်မယ်ဆိုတော့42နဲ့တင်ရမယ်ကဗျား order လုံးဝမထိုးတော့ဘူးဒါအရှိကိုပဲရောင်းပေးတာအရင်ဈေးနဲ့ထိုးထားတာဖြစ်တဲ့အတွက်ကြောင့်အရင်ဈေးနဲ့ရောင်းပေးတာအခုမှထိုးမဲ့သူတွေကတော့အခုဈေးဖြစ်ပါမယ်နော်ဒါလေးကတော့နားလည်ပေးပါဒါလေးတွေကတော့ချီပေါင်းလေးတွေပါမမမေချူနှင်းစီကဒါလေးကိုပြောရလားဒါလေးဆိုရင်တော့ခဲရောင်လေးပဲရတော့မယ်နော်မမမေချူဒါလေးဆိုရင်တော့နှင်းစီလေးဒါလေးကအနီပါလေခဲပေါ်မှာအနီပွင့်လေးပဲရမယ်နော်ခဲပေါ်မှာအနီပွင့်လေးပဲရပါမယ်နောက်ပြီးတော့ဒီထဲမှာလဲလေဒီခဲလဲလာဘူးနာဟောလဲတူတူပဲခဲနီပေါ့နော်ခဲနီခဲပေါ်မှာအနီဒါအယောင်မှန်နော်အဲ့ဒါအယောင်မှန်မှာအချက်ပါဟင်နော်ဒါအချက်ပါဘာရီကြံသေးလဲတဲ့အော်ရှိသေးတယ်အများကြီးရှိသေးတယ်ဒါနည်းနည်းပဲတင်လာလို့เนเน่ไปเต็นนาลูกป่ะมาพี่ๆชิ้นป่ะมาดาลีเล่ล่ะแม่มารุแค่นี้โลเยไปบา38,000กู36,000ได้ยามยันตันเนี่ย38,000กู36,000ได้ยามดีอาโออยู่ดาอนีญาเดอนีญาเดยันล่ะเดยันล่ะเดปิดตึกนาเวแค่นี้โลเยไปบาหมูยีนซี้ก็38,000ดาแม่กระเป๋าโดดีตะบัด36,000เนี่ยไปดาเนาะဒီဟာကိုအော်ဒါထပ်လို့ခြင်းလို့ကျမကိုထိုးပေးပါဆိုတော့ကဗျားတို့42,000ပါရှင်42,000ပါခြေလုံးတစ်လုံး5,000ဖြစ်သွားလို့ပါဒါလေးကိုတော့နားလည်ပေးပါခြေလုံးအလုံးပေါင်းမြောက်များစွာသုံးပြီးထိုးရတာမို့လို့ပါเนาะဒါလေးတွေကပြီးတော့အောက်ကခြေစားတွေကလည်းအရန်ဈေးလေးတွေပြောင်းသွားလို့ပါဒါလေးကတော့နားလည်ပေးပါခဲနီလေးအရန်လာတယ်38ဒီဟာယူဒါယူဒီဒီဇိုင်းကိုယူပါလို့ကဗျာပြောချင်တယ်ဒီဇိုင်းအရန်တန်တယ်အရန်လှတယ်ဝက်လိုက်ရင်အရက်ရှိတယ်လူကအရက်ရှိတယ်ကဗျာချုပ်ထားတဲ့ပုံလေးပဲချုပ်ဝင်အောင်လှဒါခဲနီရှိမယ်နော်ဒီဟာထဲမှာဆိုရင်ခရမ်းရင်ရှိမယ်ခရမ်းရင်နော်နှုတ်စိမ်းရှိမယ်ခရမ်းနှုတ်ရှိမယ်ခရမ်းနှုတ်နောက်ပြီးတော့မိုးပြာရှိမယ်မ
ိုးပြရှိမယ်เนาะအယောင်လိုင်းကအများကြီးရှိပါတယ်မိုးပြရှိမယ်ခရမ်းနှုတ်ရှိမယ်အဲဒါလေးကနှုတ်စိမ့်လေးရှိမယ်ခရမ်းရင်ရှိမယ်ဒါခဲနီလေးရှိမယ်เนาะဒါမူရင်းဈေးက 38,000 ကိုကြပြတော့ဒီတစ်ပတ်ယူမယ်ဆိုရင် 36,000 တခါတည်းချုပ်မယ်ဆိုရင်တော့ချုပ်ခါလေးထပ်ပေးရပါမယ်เนาะဒါလေးလည်းရမယ်ဒါလေးခဲချိတ်လို့ရေးပေးအရင်ယူထားတဲ့အတာအရင်ယူထားတာနဲ့ခဲနီနဲ့လဲလို့ရတယ်ရတယ်မမခဲနီနဲ့လဲပေးလိုက်ဟိုမမ်မေသွဲဆိုမမ်မေသွဲဆိုလဲပေးမယ်မမခုနပေးလိုက်ပြီမမ်မေသွဲဟုတ်တယ်မမလဲပေးလိုက်မယ်နော်မမ်မေသွဲဆိုခဲနီနဲ့ခုနဟာလေးနဲ့လဲပေးမယ်နော်ကဲဒါလေးကခဲခဲမူရင်းဈေးက 32,000 ကို 3,000 နဲ့ရမယ်အရန်တန်တယ်အရန်တန်တယ် 3,000 နဲ့ရပါမယ်နော်ဒါလေးကခဲ 3,000 လို့ရေးပေးပါခဲ 3,000ရန်တန်တဲ့ဝမ်းဆက်ပါရှင်အယောင်လေးကဘိုးဆန်ဆန်လေးနော်အယောင်လေးကဘိုးဆန်ဆန်လေးပါခဲပါခဲတစ်လုံးပဲခဲ3000လို့ရေးပေးပါခဲ3000ချီပါရှင်ချီဟောမကပြောတော့ချီကြောပါနော်ချီအချီချမ်းချမ်းကြီးတွေချီဖူးဖူးကြီးတွေမဟုတ်ပါဘူးချီကြောပါ3ไก่တမိုက်ပါပါတယ်ဝမ်းဆက်ပါတခါတည်းချုပ်မယ်ဆိုတော့ကပြာတို့ကချုပ်ခါလေးကတော့ရိုးရိုးရင်ပုံးရင်စီးဆိုတော့2000ယူပါတယ်ပုံဆန်းဆန်းလေးတွေဆိုတော့ပုံပေါ်မူတည်ပြီးတော့ပန်းချယ်သီးတွေပါတယ်ထက်တက်မယ်ဆိုရင်တော့ပန်းချယ်သီးကလေးတွေထက်ယူပါတယ်ချုပ်မယ်ဆိုကိုယ်တိုင်းနဲ့တခါတည်းချုပ်ပေးပါတယ်တစ်ပတ်အတွင်းဟုတ်မမ3000လို့ရေးပါခဲ3000လို့ရေးပေးပါခဲ3000မမီနီมีเม้นไหนลีลาไม่ติดอูเนาะแค่3000โลยีไปเนาะด่าเลี้ยอยู่มั้ยส่วนแค่3000โลยีไปบ่าป่ะโอ้มีตัวซูอ่ะด่ามีโซอ๋อเอ๋ชวยโอเนาะชวยโอแล้วด่า3000มั้ยล่ะ3000 2000ป่ะ3000 2000บ่ยัดตองลีเลยยามมั้ยยัดตอง3000ลียามมั้ยแค่3000ยามบ่ามั้ยရှင်ด่าเลี้ยยัดตองสินลีหมูลูกม่าတော့กระเปี้ยวลีแค่3000มาพูพูงงမမဖူဖူငုံလေးရပါတယ်ကျေးဇူးအများကြီးတင်ပါတယ်မမဖူဖူငုံဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 1 2 3 4 5ကျေးဇူးတင်ပါတယ်မမဖူဖူငုံပြင်ကြီးရလေး5000ကျော်တန်လေးလေးပြမယ်ရမ်းလှတယ်5000ကျော်တန်လေးရမ်းလှဒါလေးကဟိုဟာနဲ့เนาะရက်တောင်လို့ရေးပေးပါရွှေအိုရက်တောင်လေး3000ကို3000နဲ့ရပါမယ်ရှင်ရွှေအိုရက်တောင်ကိုရေးပေးပါအသားဆောင်တဲ့ရွှေအိုရောင်လေးဖြစ်ပါတယ်เนาะအသားဆောင်တဲ့ရွှေအိုရောင်လေးဖြစ်ပါတယ်ရွှေအို3000ရက်တောင်စင်လေးတွေအဟမမမမမမမေမမမီမီကမရတော့ဘူးမမဟိုဟာလေးစီဗီတစ်ချက်ဟိုင်းမေးစီဗီအရင်လာတဲ့သူပေးပေးမယ်မမဖူးဖူးငုံရယ်မမမီနီလေးရယ်လေချုံမယ်ဆိုရင်ကိုတိုင်းလာတိုင်းရမလားတဲ့ကိုတိုင်းကပို့လို့ရတယ်မမကိုတိုင်းတော့ကြပြတော့မတိုင်းပေးမမတို့ကိုတိုင်းလေးပို့ပေးအဲ့ဒါဆိုအဲ့ဒီကိုတိုင်းတိုင်းတော့ချုပ်ပေးပါရယ်နော်သီစာလေးတော့ထည့်ပေးမယ်အဲကိုဘကိုတော့နည်းနည်းအဆင်မပြေခဲ့သည်ရှိတော့တခါတည်းကိုတိုင်းကိုဘကိုလေးတော့နည်းနည်းတော့ပြင်ဝေးရမယ်နော်မမတကယ်လို့ကိုမချုပ်ချင်ဘူးဆိုရင်တော့ပိတ်စာတိုင်းပဲယူလို့ရပါတယ်မမมีเมนไหนเนี่ยล่ะสักแม่เลยผิดตัวลูกมะหัวนี่ซีบีเลยไอ้ไอ้แค่ก็ไอ้ลูกแค่เรก็บ่ရှိอ๋อมะแค่เรอ่ะดีแค่เรတော့ရှိมั้ยปั้นโอปั้นโอแค่เรတော့ရှိมั้ยมะมะปั้นโอแค่เรတော့ရှိมั้ยด่าเลด่าเลရှိมั้ยด่าเลแล้ว3000 3000 2000 3000เนี่ยยามามะมะด่าเลแล้วยามั้ยဒါလေးရောရလားမမဒါလေးကြိုက်တယ်ဆိုကြပြောက်တစ်ချက်ပြန်ပြောပြီခဲကြိုက်တယ်ဆိုရင်ခဲအစင်တွေအများကြီးရှိသေးတယ်မမဒီအစင်လေးရောကြိုက်လားဒါလေးကိုကြိုက်တယ်ဆိုရင်ခဲနှင်းစီလို့ရေးပေးပါခဲနှင်းစီလို့ရေးပေးပါခဲနှင်းစီလို့ရေးပေးပါမမခင်မာလာဘယ်မြို့လေးလဲမြို့လေးပြောပေးနော်မမဒါလေးမြန်ကြိုက်လားမမဒါလေးလည်းလှတယ်ဒါလေးကခဲနှင်းစီလို့ရေးပေးပါဈေးတူတူပဲ3200ကိုဒီနေ့3000နဲ့ရမယ်ဝမ်းဆက်အောက်ခံရောင်းလဲတူတူပဲနော်ဒါခဲနှင်းစီလေးရမယ်နော်မမဒါလေးက3000ဒါလေးက2000ဒီလိုခဲလေးတွေကြိုက်တယ်ဆိုရင်တော့ဒီခဲက28000ကို28000နဲ့ရမယ်ဝမ်းဆက်ခဲ3000မအေးအေးဆိုရှိလားအော်မမအရင်ဝင်ချေရတယ်မခင်မာလာရတယ်မအေးအေးဆိုရှိတယ်မမဒီဟာလေးရောကြိုက်လားဒါလေးဆိုရင်22မှာ28,000နဲ့ရမယ်ခဲ29လို့ရေးပေးပါမမဒါလေးကြရင်ခဲ29လို့ရေးပေးသူကတော့အပွင့်ကြဲကြဲလေးပေါ့နော်အပွင့်ကြဲကြဲလေးခဲ29ရမယ်နော်မမကခဲကြိုက်တယ်ဆိုတော့မမကခဲလေးတွေပြပေးမိတာပါဒါလေးကငှက်ခဲလို့ရေးပေးပါငှက်ခဲနော်ငှက်စင်လေးပါခဲလေးပါဒါလေးက3000မှာ3000ကို28,000နဲ့ရမယ်မမ1ဆက်ငှက်ခဲလို့ရေးပေးပါ1ဆက်ပါ
မူရင်းဆဲ2800ကိုဟိုအနေရပါမယ်နော်ဘာဘူးမူရင်းဆဲ3000ကို2800နဲ့ရပါမယ်ဒါလေးကြိုက်ငှက်ခဲလို့ရေးပေးနော်မမခဲကြိုက်တယ်ဆိုလို့ဒါလေးကခဲဆောင်ောက်လို့ရေးပေးပါဈေးတူတူပဲခဲဆောင်ောက်နော်ဒါလေးကခဲဆောင်ောက်မူရင်းဆဲ3000ကို13ကြိုက်တမိုက်ပါမယ်2800နဲ့ရပါမယ်နော်ဒါလေးကခဲဆောင်ောက်ခဲ28ဟုတ်ကဲ့ပါမမနန်းသက်စင်ခဲ28ရမယ်မမနန်းသက်စင်ခဲ28ဒါလေးတပုံရိုက်ပေးပါမမဒီမှာပါနော်ခဲ28လေးကဒီစင်လေးဖြစ်ပါတယ်မမဓာတ်ပုံလေးတစ်ချက်လောက်ရိုက်ပေးပါ1 2 3 4 5 1 2 3 4 5မမနန်းသက်စင်လေးရပါတယ်နော်ဒါလေးကနန်းသက်စင်အဲ့လိုအစင်လေးကကြိုက်တယ်ဆိုရင်28အနီလေးလည်းရှိပါတယ်ရှင်ကြက်သွေး28ကြက်သွေးလေးလည်းရှိပါတယ်เนาะအဲ့ဒီအစင်ကိုကြိုက်တယ်ဆိုရင်28ကြက်သွေးလေးလည်းရှိပါတယ်ရှင်ရန်တန်တယ်အခုချိန်မှာလက်ဆောင်ပေးဖို့ဟိုဝါထွက်ရင်ကတော့ဖို့ယူထားပါเนาะမမတို့ကဗျာအခုပြောတာတော့ကဗျာဒီတစ်ပတ်ဈေးနဲ့နောက်တစ်ပတ်ဈေးနဲ့တော့မတူတာเนาะကိုကကတော့ဖို့ရှိတယ်လက်ဆောင်ပေးဖို့ရှိတယ်မွေးနေ့လက်ဆောင်ပေးဖို့ရှိတယ်အခုရဆရာဆရာမတွေကိုလက်ဆောင်ပေးမယ်ဆိုရင်ယူထားပါလို့ကဗျာပြောချင်ပါတယ်အခုမယူရင်လေနောက်ထပ်3ရက်နေတော့ဒီဈေးမရပါဘူးရှင်မှန်သောသစ္စာစကားပါအခုဒီနေ့ကဗျာက3200နဲ့အော်ရာကောက်ရင်တော့နောက်တစ်ပတ်ကိုမမတို့ကထပ်ထိုးခြင်းနဲ့ဆိုရင်တော့3000ခွဲလောက်နဲ့မှာကဗျာတို့ကရောင်းလို့ရမှာပါအဲ့တော့တစ်ပတ်တစ်ပတ်ကခြိလုံးဈေးတွေအရန်တက်တယ်ပိတ်စာဈေးတွေအရန်တက်တယ်ပိတ်စာပတ်စံပေးတဲ့နောက်ဝယ်လို့မရဘူးခြိလုံးကလည်းပတ်စံပေးတဲ့နောက်ဝယ်လို့မရတဲ့အနေထားလေးတွေဖြစ်တဲ့ခါကျတော့တို့ကလည်းဈေးထိန်းပြီးရောင်းတဲ့ခါကျတော့ဈေးတွေတက်လိုက်တာပေါ့နော်အဲ့တော့ကြောင့်ဟိုကဗျာတို့အလုံးလုံးရတာနည်းနည်းခက်ခဲလေးတွေရှိလို့တကယ်လို့ကိုကပေးဖို့ရှိတယ်လက်ဆောင်ပေးဖို့ရှိတယ်ကတော့ဖို့ရှိတယ်ဆိုရင်ယူထားပါအဲ့ဒါစေတနာနဲ့ပြောသောစကားပါမရောင်းရလဲကဗျာတို့ထားနောက်တစ်ပတ်ဆိုရင်ကဗျာတို့ဒါနောက်ဈေးနဲ့ရောင်းလို့ရတယ်ကဗျာဘတော်မှအဲ့လိုမျိုးမလုတ်တက်ဘူးတိလားဟိုလေဟိုနောက်ထိုးမှသာနောက်ဈေးအာငါတော့ပြန်ထိုးရင်တော့ဒီဈေးကတက်ဈေးနဲ့ပြီးတော့မှဆိုတဲ့စိတ်နဲ့ကဗျာဘတော်မှဈေးမရအောင်အဲ့ဒါမှန်သောစကားနီယောင်လေးတွေလာတယ်တဟုတ်မမအရန်တန်တယ်ကဗျာတို့ကဈေးမတက်တဲ့အပြင်ကိုဈေးလျှော့ပေးထားသေးတာနော်မိကဗျာဘလောက်ထိလဲဆိုရင်နော်ဈေးမတက်တဲ့အပြင်ကိုဈေးလျှော့ပေးထားသေးတာနော်ဒါလေးကရက်တောင်ရွှေအိုလေးရမယ်အဲ့တော့လက်ဆောင်ပေးဖို့လေးရှိတယ်ကတော့ဖို့လေးရှိရဆိုရင်ယူထားပါခုနမမခဲလေးမရလိုက်တဲ့မမဒီခဲလေးတွေကြိုက်တယ်ဆိုလည်းကဗျာပြောတဲ့နာမည်လေးတွေနဲ့ခဲလေးတွေအော်ဒါကျင်းပေးနော်ကဲဒီဟာလေးတွေကြိုက်ရင်လည်းပြောပေးဒါလေးတွေချိတ်ကြိုက်တယ်ဆိုကဗျာချိတ်လို့ပြောပေးနော်ချိတ်လို့ပြောပေးကဗျာပြပေးမယ်အလေးဘယ်လောက်လဲ3000ကဲဒါလေးကခရမ်းလေးတစ်ယောက်ခွဲရမယ်3ဒီရမှာလားအဲ3800ကို3600နဲ့ရမယ်ရွှေရောင်ရက်တောင်လေးယူမယ်တဲ့မမပန်ပန်ရပါတယ်မပန်ပန်ဓာတ်ပုံလေးရိုက်ပြီးတော့ကြပြောက် MKB မှာဖုန်းနံပါတ်လိပ်စာလေးပေးပေးပါမမပန်ပန်ကျေးဇူးများကြီးတင်ပါတယ်ဒါလေးတွေကလေဒါကြီးရွှေအိုးရောင်ဆိုကြပြောက်အများအားဝတ်တဲ့အရာကြပြောက်ရွှေအိုးရောင်မင်းသမီးရွှေညိုရောင်မင်းသမီးတော့မမပမ္ပန်ဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 1 2 3 4 5ကျေးဇူးများကြီးတင်ပါတယ် MKB online လေးမှာအော်ကြပြောက်ဖုန်းနံပါတ်လိပ်စာလေးပေးပေးအောင်နော်ကဲခရမ်း38000ကို36000နဲ့တက်ရောက်ခွဲရမယ်ခရမ်း36လို့မြန်မြန်ရေးလိုက်အရန်လှလို့ခရမ်း36လို့မြန်မြန်ရေးပါအရန်လှလို့အရန်လှလို့တက်ရောက်ခွဲရမှာရက်တစ်ဆယ်ပဲရှိတော့တယ်နော်ခရမ်း36လို့မြန်မြန်ရေးပါတက်ရောက်ခွဲရပါမယ်ခရမ်းသုံးခိုက်တမိုက်ပါပါတယ်အရန်လှတယ်အရန်လှတယ်အရန်လှတယ်ဆိုတာကကြပြာတို့လိုပန်းပွင့်မကြိုက်တဲ့သူမျိုးပေါ့နော်ပန်းပွင့်မကြိုက်တဲ့သူမျိုးဆိုအရန်လှတယ်အရောင်လည်းအရန်လှတယ်ရန်တန်နဲ့မမတို့38000ကိုဒီနေ့36000နဲ့ရတာမမတို့ daily free နဲ့ရလိုက်သလိုပဲနော်ကြပြာတို့ရှိရ daily တွေကများသောအားဖြင့်ရန်ကုန်မြို့ရင်းနေဆို2000ပဲယူတာဆိုတော့မမတို့ daily free နဲ့ရလိုက်သလိုပဲပို့ကလည်းမကုန်ဘူးပေါ့နော်ဈေးလည်းတက်တာတယ်ဒါတွေကကြပြားတို့ order တင်တောင်ကြပြားပြောတဲ့စကားအမှန်မှအဲ့ဒါအပိုလို့ပြောတာမဟုတ်ဈေးတင်တယ်လို့လည်းမထင်နဲ့ဘလို့မှမထိုးနိုင်တော့လို့ဒီဈေးရည်နဲ့ဘလို့မှအထည်မထွက်တော့ဘူးကျင်းသေးတယ်ဘလို့မှအထည်မထွက်တော့လို့နော်ကြပြားတို့တစ်ထည်ကို3-4000လောက်ကတော့ plus ဖြစ်တယ်ဘာလို့ဆိုအရန်ဝယ်ရတာခက်လို့ခရမ်းလေးအရန်လာပါတယ်ဒီခရမ်းလေးကြိုက်တယ်ဆိုရင်တော့36နဲ့ရပါမယ်တစ်ယောက်ခဲရမယ်နော်တစ်ယောက်ခဲရပါမယ်နှစ်ယောက်တောင်မရပါဘူးရှင်ဆိုးတာပဲရောင်သွေးလေးကိုဆိုးတာပဲနော်ဒီခရမ်းလေးတစ်ယောက်ရပါမယ်အာဒီချိတ်ကလေးတွေကြိုက်တယ်ဆိုရင်တော့ချိတ်ကလေးတွေက3000ကိုဟို2800နဲ့ရမယ်နော်ချိတ်ကလေးတွေကြိုက်တော့ဒူနာလေးတွေပါမမရလို့တဲ့ကြဲကလေးတို့ရဲ့ကောင်းငွေမမမမရစီပီသွားလိုက်
ซีบีตัวไล่ดีมากับยาเล่แม่เนี่ยมาตุยเอาไอ้ลูกพี่โดมาดูซีบีเลย MKB ออนไลน์ตัวเราหมายกูง่ายชิชิชอบเนี่ยต้องลงชอบกูเสะจะมากูเปลี่ยนเลยฮะเลยเพย์บีบาร์ลูกเยอะละกูง่ายชิกูเปลี่ยนเท่าท่าเลยฟงนั่นมากูเสะเลยเสะบีเราจะมาเอาอะไรเพย์บีบาร์ลูกเดียวฟงนั่นเสะเดียวเลยไอ้เราส่วนมาดูอันเนียนสงยามเลยหมายส่วนแม่ลูกมียาลูกเราหมายบาลีอยู่จีน่าเลยบาลีอยู่จีน่าเลยกับยาสั่งไปเมย์ฟงเลยเสะเลยบาร์ลูกหมายกูง่ายชิชิชอบเนี่ยต้องลงชอบกูเสะเลยไอ้เราส่วนก็แม่มาจับเป็นแบบเล็กๆเราฟงมาตะขาได้ลูกไปลูกยาเลยซีบีตัวเลยยาเลยน้องที่มาดีลูกห้าคาเล่ดีขยันเลยดีแล้วสามเก้ากับขยันเลยสิเดียวสามเก้ากับขยันเลยสิเดียวขยันหนุสามเก้าขยันหนุเลยสิเดียวมาม่ารู้แม่รู้มีอะไรฟงตาสไลน์เนาะแต่มาม่าซีบีจังตัวอะไรบ้ามาม่าเอตัวใหญ่มาชิมาม่าเอตัวใหญ่มาก็แม่เลยเดี๋ยวมาจับดาวรกับยาเลยไปลูกมารู้มากับยาเลยลูกไปรู้ไม่ยาวมาม่านู่นๆๆไฮมาไฮมาดาเลี้ยวใจงั้นลูกยีบีกับยางั้นคลีนเนี่ยดูลูกงั้นคลีนตังมาลีเนี่ยเตียนลีอันเนี่ยดูลูกงั้นคลีนลีอยู่ยีบีเนาะอ๋อเชยลีใจกับยาเชยลูกยอบีเนาะเชยลูกยอบีตัวต้องน้องโง่หน้าต้องเชี่ยวในยามเชยยาบีไหมเนาะแต่แม่กับยากูดาลียังยาจีนเลยลูกงาต้องเววันสักขยันเลี้ยลูกจีนเลยเขาแก่มาม่าขยันลูกจีนเลยส่วนกับยาจะเชี่ยวยอบีขยันต้องใช้ลูกยอบีเจ๊กลีด้วยกางเงยดาลีเนาะดาลีล่ะกับยาขยันต้องใช้ชีโลยีไปบ้าจะแช่ไว้ชีโลบ้าเนาะขยันต้องใช้ชีโลต้องใช้เช่าในยามาขยันต้องใช้เช่าโลยีไปบ้าจะแช่ไว้ชีโลบ้าพี่เห็นซีดีมีเงินตัวไปบ้ากับยา MKB ออนไลน์ไปกดตัวไปบ้าเจ๊กลีดาลีมันเนาะเจ๊กลีดาลีมันเนี่ยส่วนกับยาเพทาไปไหมแต่มาหมดซีดีตัวบ้าเก๋จ้าก็ฮาร์ดเจ้ามาอัดใจงาตองกวยโหงาตองต้งถองเนี่ยยามะอะมารุเยดีตะบัดดออยู่ไล่ดอกูคิดซาเนี่ยเฉยดิขยัน36โอเคป่ะเจ๊กะเล่ตะปองย้ายไปป่ะ1 2 3 4 5 1 2 3 4 5 1 2 3 4 5เป็นทอดท่าได้ MKB มาฟงนำมาเลขสาเลขมีเนี่ยล่ะไปๆป่ะจีซุหมายจะมาเด้เจ๊กะเล่โอเคจ้าတော့มีกระเป๋าอใจขึ้นไปได้ดาลีก็တော့โอ้อกุคิดซ้าနေတယ်ပေါ့เนาะอกุคิดซ้าနေတယ်ပုံစံမျိုးလေးချိတ်လိုင်းလေးတယ်အခုဆိုရင်တော်တော်များများအင်းဒီမှာပါဒီလိုမျိုးလေးပြန်ထည့်ပြီးတော့ဝစ်ကြတာပေါ့เนาะဒီလိုမျိုးလေးတွေလည်းဝစ်ကြတယ်ထိုးထားတာလည်းအရန်ကောင်းတယ်9000 3000မဖူးဖူးငောကဲမမဖူးဖူးငောကျေးဇူးအများကြီးတင်ပါတယ်53ခဲเนาะတဲလေး53ခဲရမယ်53ချန်ရေး53ဖူးဖူးငောလေးဒါလေးပေးလိုက်တယ်เนาะမမဖူးဖူးငောလေးဓာတ်ပုံရိုက်ရပါ1 2 3 4 5 1 2 3 4 553ချင်ရင်ရမယ်53ရွှေညိုရမယ်53မိုးပြာရမယ်53ခရမ်းခရမ်းနုရမယ်ရှမ်းတန်တယ်လက်ဆောင်ပေးမလားကိုကိုတိုင်းမဲဝတ်မလားပွဲလဲထိုးတယ်လှလဲလှတယ်ဘူလဲဆန်တယ်နော်ဘူလဲဆန်ပါတယ်53ခရမ်းနုနော်53ခရမ်းနုပါရှင်ခြေသားပေါ်မှာထိုးရတဲ့အတွက်ကြောင့် daily လဲဝတ်နိုင်တယ်ဝတ်ထားတဲ့အခါမှာလဲကြော့ကော့ပြီးတော့လှတယ်သူများနဲ့မတူတဲ့ပင်တောင်ဒီဇိုင်းအရက်ပုံရှိတယ်နော်အရက်ပုံရှိတယ်53ခရမ်းနုရမယ်53ကျန်ရေးတကယ်တော့ကျန်ရက်လှတယ်ဒီလားကျန်ရေးပေါ်မှာချုပ်ချင်ထိုးရတာလှတယ်ချုပ်တိုင်လှတယ်อ่ะ3000บาทนะสักชิ้นโอเคเนาะดาลีกาป่มปุกไข่ป่มปุกไข่ป่มนี่อ่ะไม่ปุกหรอกนะซี้ดูอ่ะป่มนี่ย้ายไปเนาะดาลีอ่ะเจียนยีดีอย่างแลละเลยดากระเปียวึดท่าได้อย่างตัวอ่ะเลยอย่างมันไม่แม่เนาะดีอย่างยังละเลยตะเกลือวึดยังดีอย่างอยู่อะปออ่ะทูราได้อย่างแลยังละลูกดีอ่ะดีอย่างเลยป่ะขยันเล36ชื่อได้ล่ะแม่มาขยัน36ซีบีล่ะพี่ล่ะขยัน36ก็ชื่อได้ล่ะไม่ชื่อหรอกเนาะชื่อหรอกแม่มาซีบีตะชะไฮนาไปตะเกลือโหเจกะลิแม่มาลายเองกระเปียตะชะจี้ไปมั้ย53จันยีอ๋อลาวาบีเด้แม่มา53จันยียาบาบีดอคินเอดอคินเออูเลยาบาละ53กระเปียจันยีจ่ายเด้จันยีไม่จ่ายกูดีอย่างซักกูจ่ายตาซ้าโล36ซ้าลูกดีอย่างซักกูใจตาดอคินเออูเจซุตะมาเรออมาดาอะปะคุณไลค์ไปละเจ๊อยู่ไว้เนาะคุณน่ะคุณไลค์กับขยันไม่ปะดิดีอย่างแล้วหละเด53อะปะจันเยอยู่มั้ยเด้มะม่านั้นใส่อูจันเยเลยอ่ะกုံวาบีมะม่าจันเยกုံวาบีมะม่าดีเนี่ยอย่างย่ะมั้ย
ခရမ်းနှုတ်နဲ့မိုးပြနဲ့ तू อ่ะမိုးပြပေါ်မှာငှက်ခါထိုးရတာအရန်လာတယ် तू ကမိုးကခဲပေါ်မှာတခွားမိုးရောင်ထိုးရတာတခွားမိုးရောင်ထိုးရတာခရမ်းနှုတ်ပေါ်မှာခရမ်းနဲ့မိုးပြပဲရတော့မယ်မမအခုကြပြဝတ်ထားတဲ့အာလုံးမျိုးလေးပေါ့အရောင်နဲ့တူတူပဲမေးသွဲသိုးလာပြီနော်ခရမ်းနဲ့ရလို့ချင်းလေကြပြအော်အဲ့ခရမ်းကမရှိတော့ဘူးအခင်ရမရှိတော့အခင်ရဆူဆူလေးရမရှိတော့မမဒီရောင်လဲလှတယ်ဒီရောင်ကလေကြပြားဒီမှာအဖက်နဲ့ဖြစ်နေလို့အဖက်နဲ့မပါပဲနဲ့ပြမယ်နော်အဖက်မပြပဲမယ်မပြပဲနဲ့တောင်ဖြစ်တယ်မမပုံလေးရအောင်မမဒီမှာဒီရောင်လေးအယမ်းမျက်စိအေးတာအယမ်းမျက်စိအေးတာဒီမှာဒါခရမ်းပေါ်မှာတခွားလေးအနီလေးပြပေးပါတယ်အနီပါရှိတယ်လေအနီပြပေးမယ်မမဒါလေးရနော်ဒီမှာအဲ့2ရောင်ရပါမယ်ဒီ2ရောင်ရမယ်နော်မမအဲ့2ရောင်လေးရမယ်အနီလေးရတာပြပေးမယ်နော်မမအနီလေးကအနီလေးကဒါလေးက3000ကို2800အဲ2900ကို2900နဲ့ရမယ်20ခွန်အနီအဲ့ဒါပါလေဘယ်လောက်လဲဒီက29ပဲတူတူပဲ20ခွန်အနီနဲ့20ခွန်အဝိုင်းရမယ်ချက်သွေးနီချက်သွေးနီဒါလေးကအဝိုင်းကိုရေးပေးပါအဝိုင်း20ခွန်ဒါလေးကအနီ20ခွန်အဝိုင်း20ခွန်အနီ20ခွန်ချီပေါင်းသားပါသုံးခိုက်တမိုက်ပါပါတယ်မမယူမယ်ဆိုရင်ကြပြကို तू ကတော့ဟိုအပွင့်လေးတရားလေး तू ပပလေးကြပြတို့နီးပညာအစ်စ်နဲ့ထိုးရတာပေါ့နော်အချက်နီးပညာအစ်စ်နဲ့ထိုးရတဲ့ဟာလေးတွေဒါလေးရမယ်အဝိုင်းကြိုက်လားအပွင့်ကြိုက်လားအဝိုင်းကြိုက်လားအပွင့်2900မူရင်းစေး2900ဒီနေ့ယူမယ်ဆို2800နဲ့2000ချော့ပေးရတာဘာလို့ဒယ်လီကသက်တာလဲဒယ်လီဂိတ်ချက်ကသက်တာလဲ2600ဒါအမတို့ဒါအော်ဒါထိုးမယ်ဆိုတော့ကဗျာပြောသလိုပဲ3000ကျော်မှာမာပေကဗျာတို့အော်ဒါကောက်ပေးတော့မှာအနီ20ခွန်ကဗျာပြောသလိုလေးရေးပေးနော်မမဒါလေးကိုလိုချင်အော်အနီ20ခွန်ဒါလေးမမကျေးဇူးတင်ပါတယ်ဒါလေးထပ်ပုံရိုက်ပေးပါ1 2 3 4 5 1 2 3 4 5မမကျေးဇူးတင်ပါတယ်မဝင်းမဝင်းလေးအော်မဝင်းမဝင်းရမလေးရှာအော်ရော်အော်ရော်ဒီမှာပါနော်မမမဝင်းမဝင်းရအပေးနေကြဟာလေဒါတာနဲ့တူတူပဲလားတူတူပဲအဲ့ခရမ်းနဲ့တူတူပဲအဲ့ဒါယူနေတယ်ဒါယူထားတာဟုတ်မဝင်းမဝင်းယူတယ်ဒီမှာသူ့ငွေတော်လွှဲလာပြီအေးဆိုပါပထမမှာသူအပြာလေးရထားတာဒီမှာအောက်မှာဒီအပြာ28နဲ့ပြအမအခုနောက်အောက်ယူရတယ်ဒါမဝင်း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 ရတယ်နော်မမဟိုကပေချာလေးကွန်ဖတ်လုပ်ပေးနော်တခြားယူမယ်လူလေးရှိနေလို့အတော့အတော့ကြံသေးတာကဒါလေးလေးကြံအောင်ပဲဒါလေးလေးရမယ်မမဒါလေးက38ဒါလေးမြင်းချီအောင်အရန်လာတယ်မြင်းချီစိမ့်လေး38ကို36နဲ့ရမယ်မြင်းချီ36အရန်လာတယ်3800ဆိုတာအရင်ဈေးပါနော်အရင်ဈေးကိုထပ်လျှော့ပေးထားတာပါအခုထိုးရင်လုံးဝဒီဈေးနဲ့မရပါဘူးမြင်းချီအောင်လို့ဟာမျိုးလေးမြင်းချီအောင်လို့ဟာမျိုးလေးအာကြပြအမှတ်ညာတိတ်ကောင်းတာကိုယ့်ရဲ့ customer တွေကိုလေကွာမှတ်မိရဲ့မပြီးခဲ့တဲ့ခေါက်ကလည်းအားပေးရတော့ကြပြအများရှိပါတယ်ဒါပေမဲ့မဝင်းမဝင်းဆိုတဲ့နာမည်လေးကိုမှတ်မိသွားတာနော်ဒီမှာဒါလေးကမြင်းချီလေးတစ်ယောက်ဖွဲ့ရပါမယ်ရှင်မြင်းချီလေးအနီလေးရှိသေးလားလားမမအဲ့ဒီအနီကဒါလေးရမယ်လေးမအလုံး2900အရန်တန်တယ်အမတို့အခုချီပါစပန်ဒိုးတွေကို2900ဆိုတာအရန်တန်တယ်ကြပြတို့ရှိရ2900ဆိုတဲ့ဒီမှာအချက်တင်နဲ့ခြီသားတွေနဲ့ခြီကိုကြည့်လိုက်အောင်ရန်တန်တယ်ဒါလေးရပြောင်းမှာအလုံးလို့ရေးပေးအနီလာအလုံး28လို့ရေးပေးသူကအဝါလေးနဲ့ဆိုတော့ပူပေါ်တယ်အလုံး28အေးပေးအဲ့ဒါဒီထုတ်အလုံးခရမ်းရောအလုံးခရမ်းရှိတယ်မှာအေးပေးဦးနာခရမ်းလို့ကျန်တဲ့မမအလုံးခရမ်းတယောက်ရမယ်အလုံးခရမ်းရမယ်ရှိတဲ့ဟာတွေကိုထုတ်လိုက်တော့နော်အလုံးခရမ်းရမယ်အလုံးနေရမယ်အလုံးခရမ်းရမယ်အလုံးနေရမယ်အလုံးခရမ်း2900နဲ့ပဲရပါမယ်အလုံးခရမ်းရမယ်အလုံးအနီရပါမယ်ရှင်အလုံးနေနော်မမတို့ယူတာတော့တစ်ထည်စီပဲရှိတာနော်မြန်မြန်ယူနော်လုံးဝအော်ဒါမထိုးပေးပါဘူးထိုးခြင်းတပတ်ဆိုရင်တော့ထိုးပေးမယ်ဈေးမတူဘူးနော်ထိုးခြင်းတပတ်အမအေးကျမတော့မရဘူးထိုးမယ်ဆိုတော့ဒီဈေးနဲ့မရပါဘူးရှင်ကြပြတော့တက်ဈေးနဲ့ထိုးရပါမယ်နော်အဲ့ဒီအလုံးခရမ်းဒါကူနာခရမ်းရောင်ကြိုက်တယ်ဆိုတော့မမအဲ့ဒီခရမ်းရောင်တိုင်းပဲဒီဇိုင်းပြောင်းသွားတာဒါ2900ကူနာခရမ်းရောင်ကိုနောက်တစ်ပြောင်းခရမ်းရောင်ကိုထပ်လိုခြင်းသေးတယ်ဆိုတော့မမလေးအေးအဲ့ဒါလာတယ်လေထုံတော့ထွက်လာမယ်နော်ဒါခဲပန်းလေး
ချုပ်ခဘလောက်လဲတဲ့မမရိုးရိုးရှင်းရှင်းရင်မောင်ကဗျာကူဖွထားတဲ့ပုံဆိုရင်ဒီပန်းချက်သေးထဲမယ်ဆိုရင်တော့2000 3000ပန်းချက်သေးမထည့်ဘူးဆိုတော့2000တိပဲကဲဒါလေးရဲ့တယောက်ရမယ်36 shopping ဈေး36ပါမူရင်းဈေး38000ကိုအလုံးနေယူမယ်တဲ့မတင်နီလာမမတင်နီလာရပါတယ်မမတို့ဒါလေးက2800ဆိုတာဒီခေတ်ကြီးမှာအရန်တန်နေစေပါဝမ်းဆက်ကုန်နော်ကဗျာစီကအချက်ကအရန်ကြိုက်တယ်တက်ရက်ပြီးတော့ဟုတ်တယ်ကဗျာဆိုရင်လေကိုပစ္စည်းမလို့ကိုပြောတာမဟုတ်ဗမာဒဲကိုကဗျာကဗျာရဲ့အိမ်ကအထက်ရလွယ်ကဗျာတောင်းတော့မဝစ်ဘူးကြော်ညာပေးရမယ့်ဟာရှိရင်သာကဗျာဝစ်တာကဗျာရဲ့စိတ်နဲ့ကဗျာရဲ့ကိုနဲ့ဆိုရင်လေပတ်စံမပေးရလို့တွေပတ်စံပေးရလို့တွေနဲ့မဆိုင်အောင်တော့ကိုပစ္စည်းကိုကိုဝေးရတာကိုကုန်ကုန် confident အပြည့်ပဲကဗျာမှားဘူးတယ်သူများတွေရှိရကဗျာမှားဘူးတယ်မှားပြီးတော့ကဗျာကြိလိုက်တဲ့အချိန်မှာအော်ကဗျာအယမ်းစိတ်ညစ်သွားတယ်အဲ့လိုကြိလိုက်တဲ့အချိန်မှာလေသူများတွေကိုကဗျာအယမ်းတနာတယ်ပတ်စံလဲပေးဝယ်ရသေးတယ်ရောက်လာတဲ့အချိန်မှာအချက်ကြီးတွေကကျဲနေတယ်ယော့နေတယ်ကဗျာပြောတာကွာဈေးသက်သာတာတော့သက်သာတာပဲဒါပေမဲ့လူမြင်ကောင်းအောင်လေးတော့နည်းနည်းတော့ထိုးအောင်ပါပေါ့နော်ဈေးအယမ်းသက်သာတာကိုထိုးကျင်နေဆိုတပွင့်မဲထိုးရင်ထိုးလာအဲ့တပွင့်ဒီအချက်ကပြည့်နေရမယ်အဲ့တော့မှကြည့်လိုက်တော့မှအော်သူ့ရဲ့အပွင့်လေးကအချက်လေးကပြည့်နေတာပဲဆိုရင်သူများရဲ့အမြင်မှလည်းတင့်တော်မယ်ကွာ။ကြဗျာမှားလိုက်တယ်အဲရောက်လာတယ်ပေးရတဲ့ဈေးနဲ့ထိုးထားတဲ့အချက်တွေနဲ့ကျက်လဲပြီးတော့ဝေးရမှာတော့ရှက်တယ်အမှန်တိုင်းပြောဝေးရမှာတော့ရှက်တယ်ကိုဝေးထားတာကြီးကအချက်ကြီးကကျဲသူများချင်းဟဲ့ငါအချက်ကြီးကကျဲပါပြီးတော့အဲ့လိုမျိုးများငါ့ကိုတမျိုးထင်မလားဟဲ့ဆိုပြီးတော့အဲ့ဒီ confidence ကိုကြဗျာအရန်ပျောက်စေတယ်အဲ့တော့ကြဗျာဒီပန်းတိုးမှဆိုရင်ကြဗျာအထဲပဲကဗျာကြိုက်တယ်ကို့အထဲကိုကိုဝေးရတာကို confident level အရန်ရှိတယ်ကို့ဟာကိုဝတ်ထားရင်ကဗျာပန်းထဲဥတွေကိုကဗျာဝတ်ထားတဲ့သူတိုင်းကအဲ तू ကလှလိုက်တာမြမဝတ်စုံလေးနဲ့လှလိုက်တာဆိုတော့ကဗျာလှတာမဟုတ်ကဗျာရဲ့အထဲကလှတာခရီးလုံးလေးယူမယ်မမအေးအေးဆိုဟုတ်ကဲ့ပါရှင်မမအရန်တက်ပါတယ်ကျေးဇူးများကြီးတင်ပါတယ်1 2 3 4 5 1 2 3 4 5မမတင်ဒီလာခုံမြို့လေးပြောပေးပါရန်ကုန်မန္တလေးဘက်ကိုနေပြီးတော့မော်လမြိုင်အရန်ဝင်ချေရပါတယ်ရှင်အဲ့တော့ဟိုဈေးသက်သာတာကိုကြိုက်တယ်ဆိုပေမဲ့လေကဗျာတို့ကတော့ဈေးသက်သာတာတဲ့ကိုယ့်ရဲ့အထည်ကိုတန်ဖိုးထားတာဖြစ်တဲ့အတွက်ကြောင့်မိကဗျာစီကဝယ်တဲ့အထည်လေးလို့သူများကိုကြွားလိုက်တဲ့အချိန်မှာမိကဗျာစီကအထည်ကကြည့်လိုက်တော့ဟဲအလောက်တောင်မှရွေးရလားအလောက်တောင်မှရော့ရလားဆိုတော့ကဗျာတို့ကတန်တန်းကိုထိန်းထားတာဖြစ်တဲ့အတွက်ကြောင့်ကဗျာတို့ကဈေးလေးတော့အနည်းငယ်2000ဝန်းကျင်လောက်တော့ပေးရတယ်ဒါပေမဲ့ကဗျာတို့အထည်ဝတ်တဲ့သူကလုံးဝမျက်နှာမငယ်ရပါဘူးရှင်အာမတင်ညာကိုမော်လမြိုင်ဆိုရင်အိမ်ရောက်ဝင်ချေရပါတယ်ခဲရောင်နေစီပွဲချားရောင်ရှိသေးလားတော့မရှိတော့ဘူးခဲရောင်နေစီပွဲတယောက်ရမယ်ခဲနေစီလေးတယောက်ခဲနေစီလေးတယောက်ရပါမယ်ဒါလေးက38000ကို36000နဲ့ရပါမယ်เนาะဝမ်းဆက်ပါခဲနှင်းစီလေးတယောက်ရပါမယ်ရှင်တယောက်ပဲရတော့မယ်ခဲနှင်းစီလေးတယောက်ရပါမယ်เนาะညီမလေးတဲ့အထည်လေးတစ်ပုံမရဘူးလေမမမေသွဲဆိုးကဘာလေးလဲယင်မမမေသွဲဆိုးအထည်တည်းကအကုန်လုံးအောက်တောင်ပေးလိုက်ပြီးဗောက်ချတောင်ဖွင့်နေပြီမမပူနဲ့ဟိုဟာမမစီရအောင်ဘာဆိုဟိုအထည်မှာတခါတည်းရတာနဲ့နံပါတ်တန်းရေးလိုက်တော့လေမမကို CB ကနေသူတို့ပုံပို့ပေးလိုက်မယ်ကောင်းပါလောက်လိုက်လေ။နောက်မှမှတစ်ချက်လောက်စီးပြီးမှလေ။ကျမရတဲ့အထည်လေးပြပေးပါလို့ပြောလိုက်ပါစောင်း။ Aura ဟိုဟာအထည်တစ်ခါတည်းအောက်ကိုတန်းထုတ်တာဆိုတော့အောက်ရောက်သွားပြီ။နောက်မှမှဒါလေးတစ်ယောက်ခဲရပါမယ်ရှင်။ဒါလေးကခဲနှင်းစီလေးတစ်ယောက်ရမယ်။ခဲနှင်းစီလေးက38000ကို36000နဲ့တစ်ယောက်ခဲရပါမယ်နော်။တစ်ယောက်ခဲရပါမယ်။ဒီချိတ်လေးတွေလည်းတန်တယ်နော်။မမတို့ဒီချိတ်လေးတွေဆိုလို့ဟိုဖျားသွားចောင်းတက်အဲ့လိုမျိုးလက်ဆောင်ပေးမယ်လို့ဘာလို့ဆိုရင်ကိုယ့်ရဲ့ဆွေမျိုးကြီးတော်တွေဘာတွေကြောက်မယ်ဆိုရင်နှစ်သားခင်းနှင်းစီလေးယူလိုက်မယ်ရှော့ပေးအောင်တော့ဩမမအီးရဲ့38000 36000နဲ့ပေးထားပါတယ်ဆိုမှပေါင်200ဆိုရင်ပတ်လို့ရမလားတဲ့မပေါင်200ဆိုရင်တော့မရတော့ဘူးပေါင်200လောက်ဆိုရင်တော့မရတော့ဘူးအော်ရာထိုးမယ်ဆိုရင်တော့မမအော်ရာထိုးတဲ့ဈေးနဲ့ထိုးရမယ်ဒါပေမဲ့အော်ရာလည်းတကွင်းနဲ့ထိုးလို့မရဘူးဒါလေးက28ရွှေညိုချိတ်လို့ရေးပေးပါမူရင်းဈေး3000ကိုဒီနေ့28000နဲ့ပေးထားပါတယ်ဒါကတော့ဖျားသွားចောင်းတဲ့လူကြီးတွေကိုကြော့ကျင်တယ်လက်ဆောင်ပေးခြင်းနဲ့ကိုယ်အိမ်မှာလာပြီးတော့နေပေးတဲ့ဆောက်ရှောက်ပေးတဲ့အတော်တွေပွားတွေကိုလက်ဆောင်လေးတွေပေးခြင်းနဲ့ဆိုတော့သူကချိတ်ကလေးတွေကြိုက်တယ်ဒီလိုရောင်လေးတွေကြိုက်တယ်เนาะရွှေညိုချိတ်28000နဲ့ရပါမယ်ဝမ်းဆက်အော်အီးစားလည်းရှာပေးကြမလို့ဝမ်းဆက်ဝစ်လို့ရတယ်เนาะဒါလေးကလက်ဆောင်ပေးလို့အရန်ကောင်းတယ်ရွှေညိုချိတ်เนาะကိုယ့်ရဲ့ကြီးတော်တွေကိုယ့်ရဲ့အတော်တွေအနီရောင်ရှိသေးလားဒီနေ့အနီရောင်တွေမျိုးနေတယ်ဟေးအနီရောင်မှာရှိသေးလားအနီရောင်လေးကအနီရောင်လေးကချီဖွန်ရှိတယ်ချီဖွန်ရှိမယ်မမဒါကတားကိုပဲပါပြီးသားချီဖွန်ဒါဘယ်လောက်လဲမသိချီဖွန်က8000ကျွဲလားချီဖွန်က8000ကျွဲလားမသိမေချီဖွန်က8000ကျွဲလား
chi phong ya mẹ ông má nó chi phong cho anh chi phong Kashmir sen shit tang quê chắc tôi nhỉ shit tang quê thế nào nó khi nào lấy con phan ông lại vậy thế nào biểu là shit tang quê ông nó thằng sau mẹ rồi shit tang đông nào này ya mẹ shit sạt đông này ya mẹ quan sát cái ta có bị cái bị đó ông má nó trả lời rồi lấy sang bây giờ tay cao này nó cô phong như chẳng tua ba tua cô ấy mẹ yêu đi ba đi lưu chân đan như này rồi trả lời yang cao này nó nó sạt shit nó sẽ xịt chạy anh nhiều rồi vậy bên đó trả lời cái đó xịt tăng khoe thế nào vậy xịt tăng khoe ố nó thằng sau lại đó xịt tăng tông thằng này à mày chi phong ố cái ta có bị cái bị đó anh nam chi thì anh nam chi mà bảo cái bị đó à bao nay à số cái gì bao lâu đấy rồi cái bia mà trót đã buông mà nó trả lời à mày nhiều rồi mà soi chi phong này à mày mà nhiều quá thì cái mà làm gì được nó khen này xịt nhiều này chơi gì gì này à bia này bây giờ rồi mày thì khai là uai là mày uai đâu thì khai đi lại làm mày mà thì khai đi lại làm mày khai ban ô khai nên gì đã khai nên gì cũng là khai ban luôn gì đó đã khai nên gì ô mama yêu uai là khai nên gì nó mama yêu uai là hoa đã khai ban ô luôn gì bây đã ban ô bông sen limo luôn khai ban ô lấy điều gì mày khuôn là tăng quê là ờ khuôn là tăng quê ấy chứ gì đấy khuôn là tăng quê mà khuôn là tăng quê số đó khuôn là tăng quê không đủ là ờ không được khuôn là tăng quê số đó khuôn là tăng tốn thằng này làm mày giá sệt tăng khuôn là sệt tốn này làm mày mà cú na chi phong cả khuôn là tăng tốn thằng này làm mày đi ăn đi đi ăn rồi lát xong về rồi ăn cao mày chén gì ăn mày khay gì ăn mày khay gì ăn mày suy nhiều ăn mày nó nó biết rồi เออจ้าดีอะไรอ่ะแต่อยากไปยาไปตีละตัวเลยชิมันก็อยากรู้ชิมันชีชิมันชีจ้าพวกเราเรียนที่งาตังกวยรันติดีตังกวยละงาตังกวยชิมันชีตอนนี้เราชิมันชีก็ตาส่งอันนั้นจีโอเคลีตังลีตังกวยละงาตังกวยละลีดังนะทางสุดลีดังเนี่ยยังไงน้อชิมันยูโรยี่ปีบ้าตัวเราเอียงก้าวเนี่ยเอียงก้าวเนี่ยจ้า ready ready to wear ทุกเรื่องชิมันดาลูฮามยูรีน้อถ้าลีจ้ารอลีดังนะทางกูลีดังเนี่ยยังไงไม่ถ้าลีโอจ้าเองลีดังชิมันยูยี่ปีบ้าเช่นจินชิบ้าหมอน้อจินชิลูฮามยูจินชิดามยูฮามยูเลยชิมันชิบ้าน้อดาลีเล่จะเทไปยามเฮ้ยอะไรดาลีอะรู้โอ้พี่พี่เอาลีเล่ใจเด้ออันนั้นก็ช่วยลีพี่อาบีบาร์อันนั้นก็ช่วยช่วยสุราไปหาลีเล่มาหาลีล่ะช่วยเจนี่ล่ะดาลีล่ะมาช่วยเจนี่ล่ะมาเว้ยมาเว้ยดาลีบาร์เช่นเวลุสี่อัชกาโร่เนาะเชื่อไปนัดตั้งเจ้าสมัยอัชกาเชื่อไปมาเว้ยมาเว้ยดาลีล่ะดาลียาไปดูดูน่าเลยใจเลยดูน่าเลยลีดังลีดังสำหรับต้องดังชิดทางในยามเลยเปลี่ยนมาละเรามาเว้ยมาเว้ยดาลีละเรามาดาลีละปูดาละลูดาละดาลีเนี่ยชิดทางกูเองเอาไว้มาเว้นดาลีก็ต้องตั้งวงนะตั้งชิดทางในปีอาบาร์เลยฮ่าฮ่ากูกูเองที่โน้บะฮ่าผมมาดาลีก็ชีฟงชีฟงชิดตั้งเว้ยกูชิดตั้งตรงทางในยามเมก้าตากูไปปาบีดาชีฟงมั้งเนาะดาลีก็ชีฟงทายามเมชักทายามชักทายามเขาลิ้นอะไรเด้อจ๊ะชีฟงเนาะชีฟงเลยดิแต่ที่เราชีฟงเลยเราไม่รู้ชีฟงใจเกศเนาะเชยเดียเลยชีเนาะแม่ก็พยายามที่เชยเดียมาเปล่าชีเดียไม่เปล่ามาชีเดียไม่เปล่ามาเชยเดียเราเดี๋ยวเราหนาวนี่จะมาจะไล่จะทับยามเหรออ๋อแต่ที่เราชีเนี่ยแค่แค่นี้แค่ยันนี่แค่ยันนี่แค่ยันนี่เลยยังถ้าเปลี่ยนเขาเดี๋ยวนี้เขาจีนลงไปทายดีกุ้ยไก่นะครับแม่น้อที่มาทาลีเลยยามเองทาลีก็เลย
3000ကို2800နဲ့ရမယ်သူကတော့ဒူနာပေါ့မှာအပေါ်ကပွင့်ကြွေပါတယ်နော်အပေါ်မှာပွင့်ကြွေပါတယ်နောက်ကိုမတူကိုရစိုးတယ်နော်ဒါလေးလည်းရပါမယ်ရှင်ဒါလေးတွေကတော့အဲ့လိုစင်တူဝတ်ချင်တဲ့တွေပေါ့နော်ဒါလေးက4000ကိုသမှုရှိမှာတက်လာလား4000ကို3800နဲ့ရမယ်ရွှေ28ယူဟုတ်မမမဝင်မဝင်ကြီးစုများကြီးကျမာတယ်မတပုတ်လေးရိုက်ပေးပါအောင် 1 2 3 4 5 1 2 3 4 5 1 2 3 4 5ဒီဟာလေးကလေမကြိုက်တယ်ဆိုရင်ရွှေစိမ်းနဲ့ရှိရသည်လားဒါတော့3000ကို2800ဒါလေးက2800တူတူပဲဒါလေးရမယ်ဒါလေးရမယ်ရွှေစိမ်းလေးကြိုက်နော်ဒါတော့2800ဒါတော့ဒါဘယ်လောက်လဲ3000 3000ဆိုဒါလည်း28ပဲမမsorry ဒါလေးလည်း28เนาะဒါလည်း28ဒါလေးကိုကြိုက်ရင်တော့ငှက်ရွှေလိုရေးပေးဒါလေးကိုကြိုက်ရင်တော့အဲချိတ်ရွှေလိုရေးပေးเนาะမမကြိုက်တာလေးယူလို့ရတယ်ပြပေးတာဒါပေမဲ့မမဒါလေးတော့ဖယ်ထားလိုက်မယ်เนาะဒါလေးက28เนาะမမဒါလေးက28ပါငွေရေးစရာ3000ပါဗျာတော့28နဲ့ပေးထားတာပါเนาะဒါလေးကငှက်ခါငှက်ခါဒူနာစင်လေးသူက4000ကို3800နဲ့ရပါမယ်ရှင်ငှက်ခါကိုဒူနာစင်လေးပေါ့နော်ဒါလေးကိုကြိုက်ရင်ငှက်ခါလို့ရေးပေးပါငှက်ခါ38နော်ငှက်ခါ38ရမယ်နောက်ပြီးတော့ခဲ38ဒါလေးကခဲနော်ဒါလေးကခဲလေးခဲပြာလေးခဲပြာ38ရမယ်ခဲပြာပေါ်မှာအဝါထိုးထားတာဒူနာပေါ့နော်သူကတော့ဒူနာရှင်းရှင်းလေးခဲပြာ38ရပါမယ်ရှင်เนาะอะไรนี้ดีได้ป่ะมั้ยโอเคอะတော့ဒီနေ့ကတော့ဒါလေးပါပဲရှင်ဒါလေးတွေကြိုက်ခဲ့ဆိုရင်တော့ CP มาหมาပေးပါဒါလေးကလည်းဒါလေးက5000 5000ခွဲကို5000 3000နဲ့ရပါမယ်เนาะဒါလေးက5000ခွဲကို5000 3000နဲ့ရပါမယ်ဒါလေးတွေကတော့ပင်တောင်ချိတ်ကလေးတွေပေါ့เนาะပင်တောင်ချိတ်ကလေးတွေပါဒီလိုပင်တောင်ချိတ်ကလေးတွေပါเนาะအဲ့ဒါလေးလည်းရပါမယ်ရှင်ဒါကတော့အယောင်ラインကြီးရှိတယ်ဒါကတော့အယောင်ラインကြီးရှိတယ်။နောက်ပြီးတော့မှဒါလေးတွေမကြိုက်ဘူးလားလို့ဒါအရင်တန်တာဒီနေ့ပြသပြထဲမှာလေအဲ့ချက်နဲ့ပြောမယ်ဆိုရင်ဒီဒီဇိုင်းအတန်ဆုံးပဲ။ဒီဒီဇိုင်းအတန်ဆုံးပဲဒါလေးကတထဲတော့ယူတော့မယ်။အဲ့ဒါပါဘယ်လောက်။38။ဟာအဲ့ချက်နဲ့ပြောမယ်ဆိုရင်ကြပါတို့တွက်တဲ့နီးနဲ့တွက်မယ်ဆိုရင်ဒီကအတန်ဆုံးပဲ။ပေါင်းနေရရွရွရင်မုံချုပ်လို့ရမလားမရဘူးမှအဲ့လောက်ချီချီမရအောင်။နော်အဲ့တော့မမကိုဘကိုဟိုစိုက်မှာပဲကိုစိုက်မှာပဲလေချားပိဆာလေးနဲ့ဆက်ပြီးအဲ့လိုချုပ်မယ်ဆိုရင်တော့ချုပ်လို့ရမယ်မဒီဒီဇိုင်းကအတန်ဆုံးပဲဒီနေ့ပြသမြတဲ့မှာဒါမမတို့အမြင်နဲ့ကြည့်ရင်တော့ကြိုက်တာမကြိုက်တာတော့မသိဘူးပေါ့နော်ကြပါတို့အချက်နဲ့တွက်တယ်ဆိုရင်တော့ဒီဒီဇိုင်းကအတန်ဆုံးပဲဒါဘလုံးမှဒီစင်းနဲ့ဘလုံးမှမရတော့ဒီဒီဇိုင်းကအတန်ဆုံးပဲဒါပေမဲ့ဒီဒီဇိုင်းကလူတွေတိတ်မယွေးကြအောင်ဘလို့ဖြစ်လို့လဲတော့မသိဘူးဒါပေမဲ့ကြပါတို့ထိုးတဲ့အချက်နဲ့အကျဉ်းရေတွက်အချက်နဲ့တွက်မယ်ဆိုတော့ဒီကောင်အတန်ဆုံးပဲအခုဒီဟာဒီစင်းနဲ့လုံးဝမရအောင်နောက်နောက်လဲဒီစင်းနဲ့ဘတော့မှမရတော့ဒါထဲလဲထဲလဲလက်ဆောင်ပေးလို့လဲအရန်ကြွားတယ်ကိုကိုတိုင်းဝင့်လဲအရန်လာတယ်ပွဲလဲတိုးတယ်နော်ဒါလေးက38နဲ့ရမှာ4000ကို38နဲ့ရမှာသူကအစိမ်းလေးလဲရှင်မျက်စိအေးတဲ့အစိမ်းလေးလဲရှိအစိမ်းပေါ်မှာပန်းလေးဒါလေးဆိုတော့အာမျက်စိအေးတာအစိမ်းပေါ်မှာပန်းလေးနော်အစိမ်းပေါ်မှာအပန်းလေးရမယ်ဒါကြပြဝတ်တဲ့အပြာကြပြဝတ်တဲ့အပြာလေးချုပ်ခါရောတခါချုပ်တာရောတခါတည်းအလုပ်ရလားတဲ့အလုပ်တော့ရတယ်မမပေါင်200လောက်ထိတော့မရဘူးဒီခွင်းကပေါင်200လောက်ထိတော့မရဘူးကြပြတော့ပေါင်200လေးဆိုတော့အော်ရာထိုးရတာပေါ့နော်ဒါကတော့ကြပြတို့ကဒါရင်40လောက်ထိပဲရမယ်ဒီဒါအင်ဂျင်နဲ့ထမိန်ကြပြတို့ကပုံမှန်ဆိုရင်တော့ရင်40စိုက်လောက်ထိပဲရတယ်မှချီပောင်းသားပါရှင်ချီပောင်းသားပါချီပောင်းသားကမှချီကြောသားကိုသုံးသားပါတယ်เนาะချီချမ်းသားကိုဟိုပွပွစီစီရေနဲ့မပောင်းသားတဲ့ချီချမ်းသားမဟုတ်ဘူးချီကြောသားဒါဆိုလဲရမ်းလာတယ်ကြပြဝတ်ထားတဲ့အရာပေါ့เนาะဒါလေးဆိုလဲ3800မူရင်းစေး4000ဒါပေမဲ့အော်ဒါထုံးရင်4000နဲ့တောင်မရပါဘူးเนาะဒီနေ့ယူရဲဆိုတော့ကြပြတို့ကတတ်မှတ် 2000 ချော့ပေးလိုက်တာအော်ဒါထိုးခြင်းလို့ထိုးရင်တောင်မှဒါတွေဒီ4000ခွဲလောက်မှထိုးလို့ရပါတော့မယ်เนาะဒါတော့ကြပြတို့စက်ယုံထွက်ဆေးကိုပြောတာเนาะရောင်းမယ်ဆိုရင်တော့အမတို့5000ခွဲ6000ရမှရောင်းမှာ5000ခွဲ6000ရလုံးဝမရောင်းပါနဲ့အမတို့ဒါကိုဈေးကိုအဲ့လိုပြခါတဲ့ညှထားမှာအမတို့ဒါတကယ်လို့ရောင်းကောင်းလို့ထပ်မှရင်တောင်မှအမတို့ဈေးပြန်ပြင်ရလိမ့်မယ်ဒါဆိုတော့ကြပြတို့ခြေလုံးတအားဈေးတက်လို့ခြေလုံးတအားဈေးတက်လို့အဲ့ဒါမို့လို့
အမတို့တခါတည်း order ထိုးမယ်ဆိုရင်တော့မှ10တဲ့15တဲ့တခါတည်းထိုးတာအဲ့ဒီ10တဲ့15တွေအဲ့ဒီဈေးနဲ့ရောင်းလို့ရတယ်နောက်ထပ် order ထပ်တက်လို့10တဲ့50ဆိုရင်အရင် order တင်ပြီးမှမမတို့ဈေးရောင်းတော့လုံးဝတစ်ပတ်နဲ့တစ်ပတ်နဲ့ဈေးမတူဘူးခရမ်းနုလေးဒီ design ကအရန်အချက်များတာပို့ပေးပါတယ်မမဝဒီဦးလေးရေပို့ပေးပါတယ်ရှင်ဒီ design အရန်အချက်များတာမျက်စိအေးတယ်နော်ခဲခရမ်းခဲခရမ်းလေးအရန်အချက်များတာအပေါ်ရီတီကိုတန်နေအဆောင်ပြီးလို့ရမ်းတက်တယ်။သူကအဲ့ရောင်မရှိရနော်။ကဲအဲ့ဒါပဲရှိပါတော့တယ်ရှင်။မဝတီဦးပို့ပေးတယ်။မဝတီဦးကြိုက်တာလေးရှင်ပြောပေးနော်။အထယ်လေးတွေကတော့အများကြီးမရှိတော့လို့ပါ။ဒါလေးတွေဆိုရင်လည်းအဆက်ပြီးတော့ချုပ်ပေးလားဆိုတော့မမအဝါလေးအဲ့လိုမျိုးတော့ချုပ်ပေးတယ်။ချုပ်ပေးတယ်။အစင်ပြေအောင်တော့လုပ်ပေးမယ်။ဒါပေမဲ့တစ်ခါလေးကြာရင်တယောက်နဲ့တယောက်နဲ့ကစတမအချိုက်မတူတဲ့အခါကျတော့ခင်ဗျားတို့ဆက်ပေးလိုက်တဲ့ဟာတွေကအစင်မပြေတာလေးတွေဖြစ်မှာဆိုလို့တကယ်လို့မရတယ်အစင်ပြေအောင်ပဲချုပ်ပေးလိုက်ပါဆိုရင်တော့ခင်ဗျားတို့ကပိတ်စာပုံလေးထပ်ယူပြီးတော့အစင်ပြေအောင်ဒီကအာကိုက်ညီတဲ့ဟာလေးနဲ့လိုက်ဖက်မဲ့ဟာလေးနဲ့တွဲပြီးတော့ချုပ်ပေးလိုက်မယ်လေးမနော်ဒါလေးတွေကတော့အာခရမ်းတစ်ထည်နဲ့တဲ့နောက်ကခရမ်းနဲ့ညမရေးတဲ့ဟိုမှာစီဘီတစ်ချက်ဟိုင်းကြည့်လိုက်ခုကဘယ်ခရမ်းနဲ့ကြံတော့မှန်မသိတော့လေဟုတ်မမဝင်မဝင်အဲ့လိုလေခင်ဗျာခုနကပြောသလိုပေါ့နော်ချုပ်ပေးဆိုတော့ခင်ဗျာချုပ်ပေးလိုက်မယ်ပိတ်စာပိုးတွေတော့မမတို့ထပ်ပေးရမယ်ဒါပေမဲ့တယောက်နဲ့တယောက်နဲ့အကြိုက်မတူတော့အဆင်မပြေတာလေးတွေဖြစ်ခဲ့ရင်တော့နားလည်ပေးနော်ဒါခင်ဗျာတို့ဘက်ကလည်းအကောင်းဆုံးစီစဉ်ပေးလိုက်တယ်ဆိုပေမဲ့တစ်ခါလေကြာရင်တယောက်နဲ့တယောက်နဲ့စိတ်မတူဘူးလေအဲ့လိုမကြိုက်တာလေးတွေဖြစ်မှာဆိုလို့အဆင်ပြေအောင်လုပ်ပေးလိုက်ဆိုတော့ခင်ဗျာတို့လုပ်ပေးလိုက်လို့ရပါတယ်ရှင်အင်းကြီးကတော့ပုံပေါ်မှုတည်တယ်နော်ရွရွရင်ပုံရင်စီပဲဆိုတော့ခင်ဗျာတို့2000ယူတယ်ဒီလိုမျိုးကသားကတ်ချင်တယ်ဒီလိုပန်းချဲသီးတွေသုံးချင်တယ်ဆိုတော့ဒါလေးတွေကတော့ plus လေးတွေထပ်ပေးရတယ်နော်မမမချင်းမုံလေးရလေမမဟွာလေဒီခရမ်းနဲ့လဲကျင်တာလားမမ CV တစ်ချက် highlight လေ CV တစ်ချက် highlight ဒီခရမ်းလေးနဲ့လဲကျင်တာလားခရမ်းမဟုတ်သူယူလာတဲ့ခရမ်းရှိတယ်အဲ့ခရမ်းရောက်ပါခရမ်းနဲ့လဲကျင်တာဒီခရမ်းနဲ့လဲကျင်တာလားဟာလားမသိဘူးဟုတ်တယ်နောက်ကခရမ်းနဲ့လဲကျင်တာလားဒီမှာသူ့ဟာနဲ့ထည့်ရှိတယ်ဒါလေးမိုက်ထုတ်ကျင်တာဟုတ်တယ်အဲ့ခရမ်းကိုလိုကျင်တာอ๋อပြောท่าได้เด้ဟုတ်แก่ပါမမဟုတ်แก่ဟုတ်แก่ပြန်ได้เลยมาแล้วถ้าเปลี่ยนแช่ไล่ก็โอเคอ่ะล่ะส่วนหิงอ่ะ2028ครับมะมาเลเวลไล่ได้เนาะมะมาเลเวลไล่ไปได้อ่ะส่วนหิงมะมาโรก็ดีไลฟ์เลโกเปลี่ยนจิပြီးတော့กระเป๋านำเนี่ยไม่ပြောว่าได้ดูเลยสนเนาะไอ้แท้เลนี่ย่านไหนมาดีเด้เนาะCB โอตะชะหลอกไฮบิตะแกฮะๆโอ้โหว่าအနောင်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 2ရက်3ရက်လောက်နေရင်တော့ခင်ဗျာဟိုဟာတွေပြပေးမယ်ချီဖုန်တွေကြီးပဲပြပေးမယ်ချိတ်ကြည့်ရှင်တဲ့သူတွေဆိုရင်လည်းပြောပေးနော်ချိတ်တဲ့ live လုပ်ပေးမယ်ခင်ဗျာ live လေးတွေခွဲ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 ပြီးတော့လေအဲ့လိုမျိုးလေးတွေလုပ်ပေးမယ်နော်အဲ့ကြတော့မမတို့ရွေးရတာလည်းအဆင်ပြေလို့ပါရှင်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီနေ့မှာယူထားတဲ့သူတွေကအားပေးထားတဲ့သူတွေကခင်ဗျာ MKB online လေးကိုသွားပေးပါအာဟုတ်ကဲ့ဟုတ်ကဲ့မမဟုတ်ကဲ့မမအဆင်ပြေအောင်လုပ်ပေးလိုက်မယ်နော် CV မှာတစ်ချက်လောက်ဟိုင်းပေးပါရှင်အဲ့တော့အနောက်တန်းကရွှေဝါရောင်လေးပြပေးပါပြပေးမှာပေါ့ဒါလေးလားမမဒါလေးကအခုလုံးဝမရအောင်တော့ဒါကဗျာတို့အရင်လကထိုးထားတဲ့ဈေးအရင်ပတ်ကလို့တော့မသုံးတော့အရင်လကထိုးထားတဲ့ဈေးတပတ်နဲ့တပတ်နဲ့ဈေးလုံးဝမတူပါဘူးရှင်၅ပေါင်းခွဲကိုဒီနေ့ညကဗျာတို့အရင်လကဈေး၅ပေါင်းခွဲကိုအခုကဗျာ၅ပေါင်း3000နဲ့ပဲပေးထားတာပါorder ထိုးမယ်ဆိုရင်တော့ဘယ်လိုမှ9000ကျွဲနဲ့တောင် order မကောက်နိုင်ပါဘူးเนาะဒါတွေဒီ6000လောက်နဲ့မှကြပါတော့ထိုးနိုင်ပါမယ် order ထိုးမယ်ဆိုရင်အဲ့မဒီတစ်ပတ်ယူထားပါအရန်တန်လို့ပါဝမ်းဆက်ပါရှင်အချက်တွေဆိုလဲကြပါတော့ပြည့်တင်းနေအောင်ခြီးရစာကောင်းအောင်သုံးတာပါအဲ့တော့အရန်တန်တယ်ယူထားယူထားအမတို့မမားစီအောင်နောက်ဘရောမှပြန်ဝယ်လို့မရအောင်နောက်ဘရောမှပြန်ဝယ်လို့မရအောင်စိတ်ချမဒီအောင်လေးကိုပြောတာလားမချွချူဒါလေးလားရှင်ခရမ်းလုံးနဲ့မဲ့အေးရေးဆိုလို့ရထားတယ်ရထားတယ်ရတာပေးပါတဲ့ခရမ်းကိုလူချင်းပါနော်မမချူချူဒါလေးဆိုရင်ကြပြောက်တစ်ချက်လောက်ပြန်ပြောပေးဒါထဲမှာဆိုရင်အညိုပေါ်မှာရွှေဝါရောင်ထောက်တာရှိရယ်ခရမ်းပေါ်ခရမ်းနုလေးပေါ်မှာတခွာခရမ်းနုလေးပေါ်မှာတခွာဖောက်တာရှိရယ်ထိုက်ဖို့ပေးတယ်နည်းနည်းတော့စောင့်ရပါတယ်ထိုင်းရတော့အရင်တော့ဆိုရင်15ရက်လောက်ဆိုရောက်တယ်အခုဆိုရင်တော့ကြပြတော့တလနီးပါလောက်တော့ဆောက်ရပါတယ်ဒါလေးကတော့ကြပြဝတ်ထားတဲ့အရာသူ့ရဲ့အရာမှန်ဒီမှာပါနော်သူ့ရဲ့အရာမှန်လေးပြပေးမယ်အဲ့ဒီခရမ်းလုံးက26သူ့ရဲ့အရာမှန်ဟာခရမ်းလုံးကဟုတ်တယ်26 26နော်ဒီမှာပါကဲအဲ့တော့
ဒါလေးရပါမယ်ဒါလေးကိုကြိုင်မှတ်ခါလို့ရေးပေးပါဒါလေးကိုကြိုင်ခရမ်းနူးလို့ရေးပေးပါဒါလေးကိုကြိုင်ရွှေညိုလို့ရေးပေးပါဒါလေးသူနေယူပါအဲ့ဒါယူသေးလားလာလေအဲ့ဒါ38ဒေးသားကို38နဲ့ပေးထားတာလူမမယူရင်ကိုယူလို့ဒီအစင်ကကိုပြစ်မှားထားတဲ့အစင်ကိုပြစ်မှားထားတဲ့အစင်လေးတွေယူပါပြီအဲ့ဒါကဘာပြစ်မှားထားတဲ့အစင်အဲ့ဒါအရန်လာတယ်ဒီအားကိုဒီဇိုင်းဆန်းဆန်းလေးချုပ်ဝတ်ပြမယ်လို့စဉ်းစားထားတာဒါပေမဲ့ဒီဖတ်သွားစိတ်ဆာမရှိဒါလေးကိုချုပ်ဝတ်ပြမယ်ဒါလေးကိုလေဘိုးဆန်းဆန်းလေးမြန်မာလိုချုပ်ဝတ်ဘူးနော်ဒါလေးကိုလေဘင်းပြဲပြဲလေးနဲ့ဘိုးဆန်းဆန်းခက်ခက်မိမိလေးပေါ့နော်လူငယ်ပုံစံလေးချုပ်ဝတ်ပြလူငယ်ပုံစံလေးချုပ်ဝတ်ပြမယ်အဲ့လေးကချုပ်လိုက်လို့ရှင်ပလာအဲ့ဒီအစင်လေးကလေနောက်ကအစင်လေးမမပြပေးမယ်ဒီအစင်လေးလားဒါလေးကအရန်တန်လို့ဒါလေးကိုယူကြပါလို့ပြောတာကဗျာတို့ဟိုအချက်နဲ့တွက်တာပေါ့နော်ကဗျာတို့ကတော့ဒါလေးဆိုရင်ဒီဇိုင်းကြည့်ပြီးတော့ဈေးတွက်ရတာမဟုတ်ဘူးထိုးတဲ့အချက်နဲ့ဈေးတွက်ရတာဖြစ်တယ်ကြာဒါလေးရန်တန်လို့ယူကြပါလို့အခုဘလုံးမှမရတော့ဘူးမမကျင်းမုံဖြိုး SS လေးပေးပါတဲ့ SS လေးကဘယ်ဟာလေးလဲမမကျင်းမုံဖြိုးယူတာညဒီရလို့ပေးလိုက်တယ်အော်မမဟိုကပေးမယ်တဲ့ဒီမှာကျန်ရည်စိမ်းလေးအရာလာဒါလေးကိုလေမြမဆန်ဆန်လေးမိုးဝဲနဲ့လူငယ်ဆန်ဆန်ပုံလေးတွေချုပ်ဝဲဟုတ်တယ်ကက်ရှမီးယားစင်ပါရှင်ဟောတော့ကက်ရှမီးယားတကိုက်ကို9000 8000ပေးရတယ်เนาะဒါခြိသားလည်းဝေးရတယ်ကက်ရှမီးယားစင်လည်းဝေးရတယ်1ဆက်ကိုမှ3000 8000နဲ့ဝေးရတာအရန်တန်တယ်1ဆက်ကိုမှ3000 8000အမတို့အခုထိုးအမတို့ဒါအထက်တရာအော်ဒါထိုးကြဗျာ4000ကျွဲနဲ့ပဲကောက်ပါ4000ကျွဲနဲ့ပဲကောက်ပါ3000 8000နဲ့အထက်တရာတော့ကြဗျာမပေးနိုင်ဘူးဆိုမဲ့ဆိုတာအလုံးဒါပဲ။အော်။အဲ့ဆိုအလုံးခရမ်းလေးရမယ်ပေး။အလုံးခရမ်းလေးပါမလဲ။ဒီမှာ။အလုံးခရမ်းလေးတယောက်ရမယ်။အဲ့ဒါအဲ့ဒီအိမ်နဲ့ဒါထည့်ပေး။အလုံးခရမ်းလေးတယောက်ရမယ်။ဒါလေးက28000နဲ့တယောက်28000မဟုတ် 28000 နဲ့တယောက်ရမယ်။ဒါအခု cancel လေးထွက်သွားလို့။ဒီခရမ်းမှာခရမ်းကြိုက်တယ်ဆိုတော့မမ28000နဲ့တယောက်ရမယ်။အလုံးခရမ်းလို့ရေးပေးတယောက်ခဲရမယ်။ 1 set နတ်ဆက်ခွန်ခရမ်းတယောက်ရမယ်အဲတဲလေအာမမေကလာခေါ်ရလားအောက်မှာပြီးတော့မပြီးတော့တိတ်လေတာတလားအာမမကြည့်ပုံဖြိုးကအမအလူငယ်ပုံလေးချုပ်ပေးတော့တဲ့မမကဗျာပုံလေးနှစ်ပုံတော့အော်ဟဲ့ဖေဖေငါအင်းကြီးခရမ်းလေးရောငါဝစ်ပြမလို့အလားခရမ်းလေးငါအင်းကြီးခရမ်းလေးဟိုပြကြည့်ကတော့ငွေလွှဲထားတာမမဒါသူများယူထားတာအခုဟမ်ဒီရလေးကလေအခုဟွာဒီမားလည်းကြည့်မဲ့သူပါရှိနေဟွာဟွာဟဲ့အခုငါထုတ်ထားတဲ့ခရမ်းလေးပေးပါဦးအဲ့ပုံလေးပြမယ်မစမအောက်မှာခုနထုတ်ထားတဲ့ခရမ်းဝန်ဆက်လေးယူခိုင်းလိုက်ပါဦးဘာလေကောင်းမှာမဟုတ်လေကောင်းတာအောက်မှာလေဒါလေးရလာမျက်စိအေးလူငယ်ပုံလေးဆိုရင်အမပုံပို့ပုံပို့ကဗျာပုံမချူပုံမရွေးပေးဘူးအမတို့လိုချင်တဲ့ပုံလေးတွေကိုပေးအဲ့ထဲမှာကဗျာလုတ်ပေးမယ်ဒီဟာကဗျာဝတ်ထားတဲ့အရာဒီမှာဒါကဗျာချုပ်ထားတာဒါအခုကဗျာဝတ်တဲ့ဒီအန်တီပဲချုပ်ပေးမှာနော်ကဗျာချုပ်တဲ့ဆိုင်မှာပဲချုပ်ပေးပါနော်အဲ့စိမ့်လေးယူမယ်တဲ့အမဝတ်ဒီဦးကျေးဇူးအများကြီးတင်ပါတယ်မမဒါလေးနော်ဓာတ်ပုံလေးရိုက်ပေးပါမမ1 2 3 4 5အရန်တန်တယ်အမအရန်တန်တယ်အဲ့လောက်ခဏခဏပြောတာကိုလေယုံကြပါဒီအစဉ်အရန်တန်လို့ပါဒီမှာကြည့်ဒီလိုပုံလေးတွေရောကြိုက်လားလေမင်းတပြည့်အဲ့လိုလေမင်းတစ်ချမ်းဆောင်လေးတွေဒီမျိုးလေးတွေရောကြိုက်လားဒီလိုမျိုးလေးတွေရောကြိုက်လားဒါဆိုရင်ဒီမှာလေဒါကဗျာချုပ်ထားတာဒီဆိုင်မှာပဲကဗျာချုပ်ပေးတာနော်ကဗျာရဲ့ကဗျာကိုချုပ်ပေးတဲ့ဒီဇိုင်းနာဒီဆိုင်မှာပဲချုပ်ပေးမှာဒါကဗျာဝတ်တော့မဝရသေးဘာလို့လဲသိလားမတော်တော့လို့အပြာလေးရောယူမယ်တဲ့အပြာလေးရဒါလေးလားမဝတီဦးဒါလေးနော်မဝတီဦးဒါလေးနော်1 2 3 4 5 1 2 3 4 5 1 2 3 4 5ဒီလိုပုံလေးတွေကြိုက်လားမအဲ့လိုမျိုးဆိုရင်လေခဗျာဒီလိုပုံလေးတစ်ပုံရှိမယ်တကယ်လို့မမတို့အာရင်အောင်နဲ့ချုပ်ချင်နေဆိုရင်လဲရင်အောင်ကတော့ပေးရမယ်အဲ့လိုရင်ကွက်ကလေးနဲ့ချုပ်မယ်ဆိုလဲခဗျာပြောပေးမယ်ဒါကတော့အဲ့လိုလေဘင်းပြဲလေးပေါ့နော်အဲဒီလိုမျိုးလေးတွေထွင်ချုပ်ပေးတာပေါ့နော်ဒီလိုမျိုးလေးတွေကြိုက်တာအဲ့လိုလေဘင်းတစ်ချမ်းဆောင်လေးတွေအာဒါမှမဟုတ်လေအဲ့လိုရင်အောင်ကလေးတွေနဲ့ထုတ်ချင်နေဆိုလဲအဲ့လိုမျိုးလေးတွေပေါ့နော်ဟဲ့နော်တလားခြီလေးတွေဆိုမှချုပ်လိုက်အားလာတာဒီမှာကြည့်ဒီမှာပန်းလေးတွေကိုအဲ့လိုမျိုးလေးတွေထည့်လိုက်တာလေပန်းလေးတွေကိုဒီမျိုးလေးယူလိုက်တာဒီဇိုင်းအောင်လေ
လက်ကလေးတစ်ဖက်ကအဲ့လိုမျိုးလေးတွေလှအောင်ယူပေးမှာမမတို့ကိုဒါပေမဲ့မမတို့ချုပ်ချင်တဲ့ပုံလေးတွေပဲပို့ပါကဗျာတော့ဟိုကလေကိုကတော့ဒါကဗျာပုံမပြောဘူးကဗျာဒီဇိုင်နာသူချုပ်ပေးတဲ့ပုံပဲကဗျာဝစ်တာသူချုပ်ပေးတဲ့ပုံတိုင်းကိုကကြိုက်တာကဗျာပုံမရွေးဘူးရှိသေးတယ်ရှိသေးတယ်ဒီနားမှာကျမတိချပ်ပြအဲ့လိုမျိုးလေးတွေကြိုက်တယ်ဆိုလဲเนาะအဲ့လိုမျိုးလေးတွေပေါ့เนาะဒါမှမဟုတ်လေမင်းပြဲရမကြိုက်ဘူးဆိုလဲလေမင်းမပြဲနဲ့လူငယ်ပုံလေးလို့ပြောပေးเนาะလေမင်းမပြဲနဲ့ကျမတို့လူငယ်ပုံပုံစန်းစန်းလေးတွေချုပ်ပေးလို့ပြောပေးเนาะအဲ့တော့အစင်တရားချုပ်ပေးလိုက်မယ်เนาะကိုတိုင်းတော့ပို့ပေးเนาะကိုတိုင်းတော့ပို့ပေးအကဗျားတော့များတော့အဖြစ်မြန်မာဝတ်ဆောင်ဆိုမြန်မာလိုပဲကြိုက်တယ်မြန်မာလိုပဲကြိုက်တယ်အဲ့လိုကိုကမသိဘူးပြီးတော့ကိုအင်ရအထဲပဲကြိုက်တယ်မြန်မာဝတ်ဆောင်ပြီးတော့ကဗျားလေမြန်မာဝတ်ဆောင်ဆိုရင်ပထမိန်ထက်ဆိုင်ဒီလိုဂွင်းထမိန်ပဲကြိုက်တယ်ကိုကဟိုနေချင်းသလိုနေထိုင်းချင်းသလိုထိုင်းအာဟိုဟိုလဲဟိုလွားကနေဒီလဲလွားကနေပြီးအိုက်ပေါင်ကြီးအမြောင်းလိုက်ထွက်နေမကြိုက်ဘူးကဗျားထမိန်ဆိုရင်အဲ့လိုမျိုးဟိုကပဲကြိုက်တယ်ခွင်းနမိန်မဲကြိုက်တယ်ခွင်းနမိန်မဲကြိုက်တယ်အဲ့တော့ကိုကအဲ့လိုဆိုအစီအပြေဒီမှာလေဒီလိုမျိုးကြိုက်ရင်မှာစောင်းကောက်ခရံလေးရှိသေးတယ်ကဗျာပုံလေးတွေချုပ်ဝတ်ချင်တဲ့သူလေးစောင်းကောက်ခရံလေးရှိသေးတယ်စောင်းကောက်ကကျတော့28နဲ့ပြီးတာနော်3000ဟုတ်တယ်28000ဆိုတော့အရင်တန်တယ်ဒီမှာနော်ဒါလေးကစောင်းကောက်ခရံလေးရှိအောင်မယ်စောင်းကောက်ကရွှေညိုလည်းရှိတယ်အဲ့တော့မကြိုက်ပါဘူးကျေးဇူးပါစောင်းကောက်ဒီခဏကဘာဘူးသူကမင်းမောင်းတာလေးမလေးစောင်းကောက်ကခဲလဲရှိရလေဒီမှာစောင်းကောက်ခဲရှိသေးတယ်စောင်းကောက်ကခဲလဲရှိတယ်ဒီမှာနော်ခဲလေးလဲလှအလေးရောကြားလိုက်စောင်းကောက်ခဲရှိတယ်နောက်ပြီးတော့ဒီမှာငှက်ဆက်ခဲရှိတယ်ဒီမှာငှက်ခဲရှိသေးတယ်နောက်ပြီးတော့ဟိုကလေးရှိသေးတယ်စောင်းကောက်အညူအမရွှေရှိရယ်အမတို့ဒါလေးတယောက်ရမယ်25 2500နဲ့ခရီးလေးတယောက်ရမယ်2500ရန်တန်တဲ့1ဆက်2500နဲ့တယောက်ရမယ်1ဆက်25ခရီးလို့ရေးပေးတယ်လေးကြိုက်အခုကန်ဆယ်လေးဖြစ်သွားလို့နော်25ခရီးလေးတယောက်ရမယ်25ခရီးဒါအခုတယောက်ကဟိုဟာနည်းနည်းဈေးကြီးတဲ့ဟာလေးနဲ့လဲသွားလို့25ခရမ်းလေးတယောက်ရမယ်နော်25ခရမ်းနောက်ပြီးတော့စောင်းကောက်ကခရမ်းနှုတ်ရမယ်နော်စောင်းကောက်လေးကခရမ်းနှုတ်ရမယ်နော်စောင်းကောက်3000ကို28နဲ့ရမှာနော်စောင်းကောက်ချိတ်ချိတ်သတိညော်ရပြီးပါသေးဒီနကလာပြရသေးဒါနော်ကဲအဲ့ဒါပါပဲရှင် live လေးပြန်ကြည့်ပြီးတော့ဒီည order လေးတွေတက်ရှင်နေဆိုတော့ NKB online လေးတွေမှာပါနော်ကဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့အားကြီးရပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နောက်ရက်လေးတင်ပါလဲခဗျာဒီတက်နောက်ထပ် check line လေးပေါ့နော် check စိတ်ဝင်စားတွေဒီနေ့ကတော့ခဗျာခြည်တယ်ကြီးပဲတည်တံ့ပြသွားတာပါနောက်တစ် live ကတော့ခဗျာပိုးတင်နဲ့check line လေးတွေလုပ်တင်မယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်ဆိုင်လေးလည်းလာခဲ့ပါဆိုင်မှာလည်းခဗျာတို့ discount တွေ10%ထိပေးထားပါသေးတယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်